ทีนี้มาจันรู้นอพยาดขี้เนี่ยเจสุรอตัตตาจาวจันรู้นอพยาเยมีมังโรมาอัดดูกว่าน้อยจันจันมาเนี่ยส่งดูคุยยาลับเสด็จตัวทีนี้พยาเยมีมังโรมาตัวยาเรนิโกมโนมนิโกมโนมามีอาลุนตัวพยาดขี้เนี่ยเจสุรอกุศิวสัชชิมานลับเสด็จฮาเลลูยาเอเมนตะเคียนชิวบาบิโอเลสุรุษเนี่ยพยาดขี้ดีน้อตินดูกูขอร้องมูสุนตินดูดีเปิดดูทั้งเปิดดูก็มีงาทั้งกูไม่ยอมนั่งดูด้วยรับเชื่อเอเมนนี่พยาธิเขียนตุยสองโตจังพยาธิเขียนกับติงกูเลี้ยงพยาโตจังนี่พยาเยี่ยมยิ่งมองดูกูติงยาวลารับเชื่อฮาลุยเอเมนจันนุกกูเปลี่ยนพยาธิเขียนตุยสองดอกมูโตจังพยาธิเขียนเลี้ยงพยาปูสองดอกมูโตจังพยาธิเขียนจันนุกกูเจสุกิวดอกมูโตจังนี่ตินดูเนี่ยดูพยาเยี่ยมยิ่งมองดูเทมาจันโอชี้อะไรคุณกูยาวรับเชื่อเอเมนอาจารย์มูอะคือส่งเทกันในป่าวันเดย์ยิ่งกูมองหน้ามีอาลงเฟซบุ๊กกันในป่าวันเดย์ยิ่งกูมองหน้ามีอาลงชีเดนเนียกันในปีมาพยาธิขี้เจสโรกูชิมันเซชินาพี่เดย์น้องพยาธิขี้กูรอไปเดย์จะมาชิดว่าน้องกูรอกูรอเย็นยิ่งมองดูเทมาจันโอกูเสียดอกคุณกูปิดหน้าดอกมูตัวจังเจสโรจิมาบาร์เลยเจสโรกูชิมันบาร์เลยลูกทีพยาธิขี้เจสโรจังพี่อ๋อบาเอเมนทีนี้เราอุ้มมาเป็นเลยทีฮะพยาธิขี้เจสโรกูชิมันแต่เดสวินตายุชิมันเสียอาจารย์พี่เซชิงฮะพยาธิเขียนการติงกูตายอยู่กองจีเบลมาพิจิตรฮาเลลูยาติงอัตตามาลูอัตตมยากูพยาธิเขียนตายอยู่พี่เบลมาพิจิตรฮาเลลูเอเมนแต่จังเจสโรชิมันชิงาเลยพยาธิเขียนเจสโรตะกากูทวีพื้นฐานชิมพิจิตรพยาธิเขียนเจสโรกูชิมันชิงาอัตตามาเนาะพยาธิเขียนกองจีเมงกลาเรียตัวตะกาพื้นฐานชิมพิจิตรเอเมนฮาเลลูยาแต่จังกูชิมาจันรู้เนาะพยาธิเขียนไปเลยจะมาชิมตัวเจสโรชิมันยาอ๋องพิโรชินดิญามาพยาธิเขียนสกาบยอมไม่ยาตัวเจสุเป็นจังพยาอย่างฮาเลลูยาเอเมนยงจีชินชีเดตุสบาลัยง่ายยาบีพยาธิขี้ยาเก้าจีเมงลาหางาสิโกยาวลาบีเนาะ that is on the way เอเมนพยาเยนุกรวางาสิจลานิบีเก้าจีเมงลาหางาสิจลานิบีเอเมน breakthrough กับงาสิจลานิบีพี่เดลุ่มยาวเชนิกางาสิจลานิบีพี่เดช่วยว่าเชนิกางาสิโกยาวนิบีพี่เดงาสิโกใส่ใส่ไม่ไม่ลานิบีสระโกยงจีเลตุเลพี่เดเอเมนอาจจะมุกชิมาจันโรพยาธิเขียนจิตรจังพยาเมย์ดีอย่างมาเรานกกระโดดอาชีพจันโรรู้เยอะอัตตาเรามาพยาธิเขียนพิมพ์เมย์ยาพิมพ์ยาเมย์นกกระโดดเลยพระจิตรจิตรดีอย่างจันโรพยาโกสกาพยาอ่ะเลโคพระอาเทสโคเรดิยาเลคอนโทโคพระดิยาเซเลเคมันเตเอโตเซเลเคมันเตเอโตเลคูพระอาเทสโคเรดิยามันเตคูพระอาเท Thank you Lord Jesus Thank you Father Thank you Holy Spirit Riba baba baba soko Thank you Father for your presence here Riamando kupradia soko rediya Kuroi atushi domuchen โอ้กูเรียกทุกสิ่งของเราเนี่ยมาดูตัวจิตเราคุชิมาบาร์เลยเช็คกี้บาอาตุเซเกลเลติยกูเป็นกูเรียกเนี่ยมาดูเทมาโอ้เจ้าหนูดูยี่อัตตามาลูอัตตมยังกูกูรอเพื่อไปเรามุ่งไปที่ตัวจิตเราคุชิมาบาร์เลยฮาเลลูยาโอ้ something miracle is about something miracle is about to happen that we believe ชาราบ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 าเจ้าหนูดูยี่อัตตาเทมาจะส่งตะคุนมิลักนะครับพี่ดอมมีพี่ตัวจังเจสโรกุชิมาบาร์เลย We believe that รีบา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 ครับฮันนมิลักนะครับพี่ตัวพยาธิเขียนจีเดอโอ้นกับเราอาชีพเจ้าหนุ่ยอัตราเด็กพยองเลสิบีนกับเราก็ can use เจ้าหนุ่ยอัตราเดมาโอ้ยอลองจีสวาโกครับยังอันอพยพตัวอันผู้พิจิกูโอ้ตัวอัตราเดมาเนื้อยังมีพี่ตัวเจสโรกุชิมาบาร์เลยเจสโรจิมาจังวงคันบาร์เลยวันนี้เราจีสวาสู้ชาร์กุบา In the name of Jesus we prayAmen. Hallelujah. Hallelujah. Let you have young lady. Thank you, Lord Jesus. I wish you my Facebook machine that you know it. She had a ego monomatic app in it. All the page mark the cool live stream will share it in it. And being the messenger will it.ကျွန်တော် share ချင်တာဖြစ်တယ်အာမင်အဲ့ဒါဘာနဲ့ဘာကိုလုပ်နေတယ်လဲဆိုလို့ရှိရင်သင်ဟာကျွန်တော်နဲ့အတူဘုရားသခင်ကိုသေခံနေခြင်းဖြစ်တယ်အာမင်ဒီ live stream ကိုသင် share လိုက်ခြင်းဟာဒီ live stream ကိုသင်ရဲ့ group ထဲကိုသင်ပို့လိုက်ခြင်းဟာသင်ဟာဝိညာဉ်တော်နဲ့အတူကျွန်တော်နဲ့အတူနှုတ်ကပတ်တော်ကိုဝင်ခနိုင်ခြင်းဖြစ်တယ်သတိခံနေခြင်းဖြစ်တယ် hallelujah ကျွန်တော်ကဘုရားလူတွေနှုတ်ကပတ်တော်ဝင်ခလာကိုကျွန်တော်သူတို့ရဲ့ live stream တွေကိုသူတို့ရဲ့ video ကိုကျွန်တော် share တိုင်းမှာကျွန်တော်ကဘလို့ခံယူချက်နဲ့ share တယ်လဲဆိုရင်ငါဒီဘုရားလူနဲ့ငါဘုရားကိုနှုတ်အနုကောရဝိညာဉ်ရာဖြစ်တယ်။ငါဒီဖျားလူနဲ့တူဖျားကောင်းမြတ်ခြင်းကသတိခံနေတာဖြစ်တယ်လို့ကျွန်တော်ယုံကြည်ခြင်းနဲ့အဲ့ဒီဝန်ခံခြင်းနဲ့ကျွန်တော်လုပ်တာဖြစ်တယ်။ဒါကြောင့်မို့အဲ့ဒီဖျားလူတွေဟောပြောတဲ့နှုတ်ကပတ်တော်ကောင်းကြီးဟာကျွန်တော်နဲ့လည်းသက်ဆိုင်သွားတာဖြစ်တယ်။ဟာလေလုယအာမင်။အဲ့တော့ကျွန်တော်တို့ကနော်အဲ့ဒီလိုမျိုးနော်မြင်တဲ့သောသူတွေဖြစ်ပွင့်တော်လို့ရတာဖြစ်တယ်။ဝိညာဉ်ရာမှာမြင်တဲ့သောသူတွေဖြစ်ပွင့်တော်လို့ရတာဖြစ်တယ်။ဖျားသခင်ကနော်လူ၃ယောက်ဟလား50ပေးတဲ့သူရှိတယ်20ပေးတဲ့သူရှိတယ်30ပေးတဲ့သူရှိတယ်30ပေးတဲ့သူရှိတယ်ဖျားသခင်ကအသီးသီးကိုပေးပြီးတော့မှစီးပွားလုပ်ခိုင်းတယ်။နော်20ပေးတဲ့သူကိုဖျားသခင်ကနော်20ပေးတယ်စီးပွားလုပ်ခိုင်းတယ်။ဒါပေမဲ့သူမလုပ်တတ်တဲ့အတွက်ကြောင့်ဖြစ်လေ
อชาซีบวยลุดลุดเดือดตัวอะไรกันมาว่าไปเลยตัวนั่นดีเจนนั่นเองนะตัวอันนี้นั่นเองนั่นลีเซียลาลาพี่เด็กฮาร์ลีเอ็มต้องเซียกันนี่ชอบเซียลาลาพี่เด็กเออเนี่ยที่อัตตาเรามาติงกูเรามาฮอตเดือดมาพิวดเดือดสุนัมาติงฮาเอ็มฮอร์นกบุรอฮอตเดือดพิวดเดือดดูรีเอ็มเอริดูรีเนี่ยติงฮาว่าไปเลยตัวเย็นนอเอเมนพยายามจะเก่งก็มีจริงกูนอปฏิเข็นเช่นอ่ะพี่เต็งฮะเอริอจูกูทีมพยัญชนะสามอ่ะพี่เด้ฮาเลลูยาเอเมนราบาสโคเรเดเลโคพราดิยา thank you lord jesus คุเบนอเชลัยได้ดูเรื่องอารมณ์พยายามจะเก่งอัตุกังจีบีบาสิฮาเลลูยาทีนี้มาตั้งเช่นนอวุ่นยี่ดอฮะจนอโดนอัตุชินอ่ะพี่เด้วุ่นยี่ดอฮะสังเงินได้ดูเรื่องกูทูทีพยัญตัวเซนเดชินีพี่เด้วุ่นยี่ดอฮะยูนิชินชีร์ดูเนี่ยอัลลูพยัญตัวเซนเดชินีพี่เด้บัญญัติสังกัดเลยบัญญัตินกบรกุสังกัดเลยบัญญัติน้ำมีลักษณะกุยงจีเลยตีนยงจีดินเนี่ยตีนอาชีพสิสุรพยาธิกินฮะนี่ตีนยงจีระได้ตีนอัตตาเนมาน้ำมีลักษณะกุพิลิพิเรตีนลู่อันนี้อาชีพกุพยาธิกินตีนกุเปรีพิเรตีนลู่อันนี้มวยจีริกุพยาธิกินตีนกุท้าวบันนี่พิเรตีนลู่อันนี้จามาชิงกุพยาธิกินจิกุพิมเปรีพิเรต In the name of Jesus I release Hallelujah Rasha kaya ba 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 Amen Thank you Lord Jesus นี่ยันนกบรกะพยาธิกินสิลุดอมุตอดุพิเรฮาเลลูยาพยายามตะเก่งกะมีจีบออกมาตะซงตะคูลุดออกมาสรุษิเนาะตูเนี่ยอตุบดุอะลุลุมะเลยสรากูไล่ช่าราဖြစ်တယ်ฮาเลลูยาพยายามตะเก่งหามีจีบออกมาตะซงตะคูတော့อั้นอ้อป่วยတော့อลွန်จีสวาတော့อหมู่กูปิดออกมาเฮ้สรุษิก้องกีตะมันนี่กูช่าราหมูဖြစ်တယ်ตูเยมีจีบออกมาตูเยตั้นရှင်ตูนี่แท้ก็นี่มาไล่ช่าราဖြစ်တယ်ลูกนี่กูช่าราဖြစ်တယ်ฮาเลลูยาเปตูฮะงาโดอั่วตั้วมาเลยเปตูฮะงาโดเนี่ยอตุคูบ้ามาเลยเปตูฮะงาโดเนี่ยนกบกูเตซามาเลยဘသူကငါတို့နဲ့တူနမိတ်လက္ခဏာကိုပြုမလဲဘသူကငါတို့ရဲ့မျက်မှောက်တော့ငါတို့ရဲ့ဘုံတော့ကိုတည်ဆောင်မလဲဟာလေလုယဘုရားသခင်ဟာအမြဲတမ်းကောင်းကင်ကနေငုတ်ကြီးနေတာဖြစ်တယ်ဘုရားသခင်ကြီးနေတဲ့အထဲမှာဘုရားသခင်ရှာတဲ့အထဲမှာဘုရားသခင်တင့်ကိုတွေးပါစေဟာလေလုယဒီညမှာဘုရားသခင်တင့်ကိုတွေးတော့မှာဖြစ်တယ်တင်ဟာအချိန်လေးကိုတော့တင်လှုပ်ရှားရှိတဲ့ຢာတွေအားလုံးကိုတင်ဟာတော့ခောက်ထားပြီးမှတင်ဘုရားရဲ့မျက်မှောက်တော့တင်ကိုနှက်လို့တာဖြစ်တယ်နှုတ်ကပ်တော့ကိုတင်ကိုနှက်လို့တာဖြစ်တယ်ဘုရားသခင်ကိုတင်ကိုနှက်လို့တာဖြစ်တဲ့အကြောင်းဘုရားသခင်ဒီညမှာတင်ကိုခေါ်မှာဖြစ်တယ်ဘုရားသခင်ဒီညမှာတင်ကိုစကားပြောမှာဖြစ်တယ်ဘုရားသခင်ဒီညမှာတင်ကိုတင်ရဲ့ destiny ကိုတင်ကိုပို့ပြမှာဖြစ်တယ် hallelujah တင်ရဲ့တည်ကြတဲ့ location ကိုဘုရားသခင်ဖွင့်ပြမှာဖြစ်တယ် hallelujah that is happening that is happeningright now in the name of jesus le ko radia shata baba baya ဒီညမှာဖယားသခင်ကသူ့အတွက်သွားမဲ့သူတွေကိုရွေးချယ်တော့မှာဖြစ်တယ်အဲ့ဒီရွေးချယ်ခံရတဲ့သူတွေမှာမိတ်ဆွေပေါင်းခွင့်တော့သခင်ယေရှုနာမနာစတောင်းကောင်းကြည့်ပေးတယ် hallelujah ယောမအောဝါဒစာအခန်းကြီး၈အပိုင်းငယ်၁၉မှာယောမအောဝါဒစာအခန်းကြီး၈အပိုင်းငယ်၁၉မှာနှုတ်ကပတော်ကဘာပြောတယ်လဲဆိုလို့ရှိရင်ဤလောကသည်ဖယားသခင်သားတို့ဤပေါ်ထွန်းခြင်းအရာကိုအလွန်တောင့်တမျှော်လင့်မျောလင်းလျက်နေ၏လေအာမင်ဤလောကသည်ဖျားသခင်သားတို့ပေါ်ထွန်းခြင်းအရာကိုအလွန်တောင့်တမျောလင်းလျက်နေ၏မာကိုဗာရာဒီယာဆိုခိုအဲ့ဒီဖျားသခင်သားလောကကနေလောကတွေမျောလင်းနေတဲ့သူဟာတင်ဖြစ်တယ်ဟာလေလုယာရှာကိုရာဒီယာတော့ဒီမှာမပြောလဲဆိုလို့ရှိရင်လောကသားတွေကတစုံတစ်ခုကိုမျောလင်းတဲ့ခါမှာဘာအတွက်မျောလင်းတယ်လဲဆိုလို့ရှိရင်သူတို့ကိုကယ်တင်ပွင့်ရန်အတွက်မျောလင်းတာဖြစ်တယ်ဟာလေလုအာမင်ဖျားသခင်သားဆိုတာကကယ်တင်ခြင်းအမှုကိုပြုတော်သူဖြစ်တယ်အာမင်ဒီဖျားသခင်ဒီလောကမှာနော်စီးပွားရေးတွေခက်ခဲလို့ငွေကြီးတွေဖောင်းပွားနေလို့နော်စီစည်းတွေတက်နေလို့အရာရာမှာအာမင်နော်ငွေကြီးနဲ့ပဲပတ်သက်ပဲပတ်သက်ပြီးတော့ပဲဖြစ်ဖြစ်ကျမ်းမာရေးနဲ့ပဲပတ်သက်ပြီးတော့ပဲဖြစ်ဖြစ်နော်အခုကာလကအယံကိုနော်တည်င်းဆိုးတွေပဲကြားနေရတဲ့ကာလဖြစ်တယ်အယံကိုလေထုညဉ့်ညံ့ပြီးမှအရာရာမှာမကောင်းတဲ့အရာနဲ့ပြည့်နေတဲ့အချိန်ကာလဖြစ်တယ်ဒီအချိန်မှာလောကသားတွေကငါတို့ကိုတီးဆင်းရဲခြင်းကနေဘသူကယ်တင်မလဲငါတို့ကိုတီးမကျမ်းမာခြင်းကနေဘသူကယ်တင်မလဲဆိုပြီးတော့မှသူတို့တွေအဖြစ်ရှာနေတာဖြစ်တယ်လောကသားတွေရှာနေတယ်သူတို့အတ္တဓာတ်ထဲမှာသူတို့လိုအပ်တာတစုံတစ်ခုတော့လိုအပ်နေတယ်တစုံတစ်ယောက်တော့လိုအပ်နေတယ်ဒါပေမဲ့ဘသူ့ကိုလိုအပ်မှန်းလဲတော့သူတို့မသိဖြစ်တယ်ဒါပေမဲ့ယနေ့ဖယားသခင်ကပြောနေဖြစ်တယ်ဖယားသခင်တင့်ကိုစကားပြောနေဖြစ်တယ်ဖယားသခင်ကျွန်တော်တို့အားလုံးကိုစကားပြောနေဖြစ်တယ်လောကသားတွေဟာတင်းနဲ့ကျွန်တို့ကိုလိုအပ်နေဖြစ်တယ်ဟာလေလုယာတင်းနဲ့ကျွန်တို့စီကားနေပြီးတော့မှအာမင်ငြိမ်သက်ခြင်းနဲ့ရှင်နဲ့နှုတ်ကပ်တော်ကိုသူတို့ကြားချင်တာဖြစ်တယ်။ဝမ်းမြောက်ခြင်းနဲ့ရှင်နဲ့နှုတ်ကပ်တော်ကိုကြားချင်တာဖြစ်တယ်။ကြွယ်ဝခြင်းနဲ့ရှင်နဲ့နှုတ်ကပ်တော်ကိုသူတို့ကြားချင်တာဖြစ်တယ်။သင်တဲ့ကျွန်ုပ်ထံကနေမှာဖယားရဲ့တကူတော်ကိုသူတို့ခံစားချင်တာဖြစ်တယ်။ဖယားရဲ့ဘုန်းတော်ကိုမြင်ချင်တာဖြစ်တယ်။လေကိုဘာအတာအက်စကိုရဒီယာဘာနောက်ကအဲ့ဒီလိုမျိုးခံစားနေပြီလေ။ဖယားသခင်တင့်ကိုတိုးထိနေတာဖြစ်တယ်။ဖယားသခင်တင့်ကိုစကားပြောနေတာဖြစ်တယ်။ဒီအချိန်ဟာသင်ရဲ့အချိန်ဖြစ်တယ်။ Hallelujah this time is your time. မာကိုရာဒါရှိုကိုရေတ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 ေဖယားသခင်တင့်ကိုတဆိတ်ခတ်နေဖြစ်တယ်ဖယားသခင်တင့်ကိုတဆိတ်ခတ်နေဖြစ်တယ်အဲ့တော့ဖယားသခင်ကဟာလေလုယာအဲကူတုပြီမှာဓမ္မဟောင်းကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှင်ဖယားသခင်ကအဲကူတုပြီမှာကြုံခံရပြီမှာဆင်းရဲပင်ပန်းနေတဲ့နော်ဆင်းရဲပင်ပန်းပြီမှာဖယားတန်အော်ဟစ်နေတဲ့
อีตรีละลุงยูริโกเกติฟูยันตัวพยากรประตูโกขอเลยประตูโกเซลุตเลยโซลูชันมอชิโกขอเลยรับจุดเลยมอชิโกเซลุรับจุดเลยพยานตะเคียนก็จงคันเลยเอโกดูบีมาจงคันมาเซนเย่มวยตีบีเป็นบันบีดูข่ายเจ้าหนีเลยอีตรีละลุงยูริโกมอชิอาพี่พยานตะเคียนก็เกติเคลรับจุดเลยคนนี้อาสาข้องบ้านเชิญพี่บีโรมาอาสางมุบิตยาโรมาอีตรีละลุงยูริเนี่ยดูตบ้านยูตานี่ตัวพยานตะเคียนก็ยอดตะโกเซลุเคลรับจุดเลยพยานตะเคียนอ่ะเบรมาตุโกไรเซมิอลุมุลุบิเรนี่มาพยานตะเคียนอ่ะติงกูมอชิกูเซลุตโลติงกูเซลุชินาพิเรนี่มาพยานตะเคียนอ่ะยอตะกูเซลุตโลติงกูเซลุชินาพิเรฮาเลลูยาราคายาบายาโซโคเรติบันยอกะมอชิลูเบพยาเยขอชิงกูจาระกะมาหละตวาพุยันตรอเซนเตชิดิเลบันยอกะยอตะลูเบพยาเยขอชิงกูจาระกะมาตวาพุยันตรอเซคันพุยันตรออเตนชิดิเลฮาเลลูยาพยานตะเคียนอ่ะอเตนชิดะตูริเนอัตุอลุลุมาพิเรฮาเลลูยามาโคราชาลามันดีนี่มาพยาธิคิงก์ตินะจันโอกูอเมริกาเซนตินชินีเซฟวยันตัวอัลลูโรชิราพิเดอีเมนพยาธิคิงก์ติงกูเซลูชินาพิเดพยาธิคิงก์จันโอรูกูเซลูชินาพิเดจันโอรูกาอเตนชินีฟวยันตัวอายันอายจีราพิเดเอโรเตียจารอเฮชายากะเฮชายากะกางเกงก์อสีเวกุตูเนาะกางเกงมาพยาธิคิงเราคำแม่เราตาเราตั้งชินโตวินเราตงบากะอสีเวลุนี่เดอตังกุตูจาราพิเดเฮชายากะแค่นี้ชอบไปเงี้ยชิมาแต่พันทาวราพยากะงาดีอเบตุกุเซลุยามินดีงาดูอภูอเบตุดีตัวมินีหูเมโดมูตังกูงาจาเลงงากะอัจฉนุชิปาอิอัจฉนุกุเซลุดอหุบาหูชาวลีอิฮาเลลูยาเฮชายะนอพยาเยอัลลูโรกูวงคังพุยันตัวพยาตะกินเซคายเดอไอยาตัวบามาโซลูซองพุยันตัวอัเซนเตนชินีเรเฮชายะกะพยาตะกินนอคำแม่เราตาเราตั้งชินโตวินเราตงบานออัสีอเวลุงเนเรอัตันโตกูจ้าพุยันรับจุดเดHallelujah Marco Baate Escolidia ကျွန်တော်ပြောမယ်ဖယားသခင်ကလေတင့်ကိုစကားပြောလာတဲ့ခါမှာလေအကျိုးမဲ့အကြောင်းမဲ့စကားပြောတာမဟုတ်ဖြစ်တယ်သူရဲ့အတန်တော်ကိုတင့်ကိုကြားစေတဲ့ခါမှာအကျိုးမဲ့အကြောင်းမဲ့တင့်ကိုကြားစေတာမဟုတ်ဖြစ်တယ်ဒီ service ဒီအစီအစဉ်ကိုတင့်ကိုဖယားသခင်ကကိုယ်နဲ့လုပ်ခိုင်းတာအကျိုးမဲ့အကြောင်းမဲ့မဟုတ်ဖြစ်တယ်ဖယားသခင်မှာအကြံအစီရှိတာဖြစ်တယ် Hallelujah Rabba Yakaya Baya လူတော်မှကိုယ့်အတွက်အကျိုးမရှိရင်ဘာတစ်ခုမှမလုပ်ဖြစ်တယ်ဖယားသခင်ကလေတင့်အတွက်သူ့ရဲ့ဘုန်းတော်အတွက်သူ့ရဲ့နိုင်ငံတော်အတွက်ဟာလားတဆုံတစ်ခုအလိုမရှိရင်တင့်ကိုဒီညကိုပို့ဆောင်မှာမဟုတ်ဖြစ်တယ်။ Hallelujah ။ဘယ်နှယောက်ကအဲ့လိုယုံကြည်တယ်လဲ။ဘယ်နှယောက်ကအဲ့လိုယုံကြည်တယ်လဲ။ဖယားသခင်တင့်ကိုတုံးတော့မှာဖြစ်တယ်။ဖယားသခင်တင့်အသက်တာမှာတဆုံတစ်ခုကြီးတဲ့အမှုကိုဒီညမှာပြုတော့မှာဖြစ်တယ်။ Shako Rasia Mando Redia ။နှုတ်တော်ကဘာပြောတယ်လဲ။ဖယားသခင်ကိုရှာတော့သူဒီအကျိုးကိုရမယ်။ဆိုတာကိုလဲတဲ့။ Amen ။ Amen ။ဖယားသခင်ဟာဖယားသခင်ရှာတဲ့သူကိုအတွေ့ခံမယ်။ဖယားသခင်မရှာတဲ့သူကအကျိုးကိုခံရမယ်ဆိုတော့ကိုယုံကြည်ရမယ်တဲ့။ Amen ။ယုံကြည်ခြင်းမပါဘဲလို့သမ်းဟာအဖြစ်ဖြစ်တယ်လို့ပြောတယ်။ဒီနေ့တင်ဟာဒီကွန်ဒီ service ကိုတင် join လိုက်တဲ့ခါမှာဒီ online service ဒီချင်းချင်းကိုကိုယ်ချင်းကိုတင် join လိုက်တဲ့ခါမှာတင်အထက်မှာယုံကြည်တစ်ခုရှိဖို့လိုတယ်ဖယားသခင်ကကိုစကားပြောမယ်ဒီညမှာဖယားသခင်ငါရဲ့ဘဝကိုအပြောင်းလဲလုပ်မယ်ဒီညမှာဖယားသခင်ကငါရဲ့အနာဂတ်အတွက်ငါသွားရမယ့်လမ်းတွေကိုငါ့ကိုဖွင့်ပြမှာဖြစ်တယ် hallelujah ငါဖယားရဲ့နိုင်ငံတော်တို့ငါသွားလာဖို့ရန်အတွက်ငါလိုအပ်နေတဲ့ဗိသိက်ချင်းတွေ amen တကိုးတွေဒီမကောင်းချင်းမင်္ဂလာတွေငါ့ကိုဒီညမှာဖယားသခင်ပေးမယ်ဆိုတော့ယုံကြည်ခြင်းနဲ့တင်လာခွင့်တော့ဖယားသခင်အလိုတော်ရှိတာဖြစ်တယ်အမေဘာယုံကြည်ခြင်းမှမပါဘဲနဲ့သင်ဟာဒီမျက်မှောက်တော်ကိုသင်ရောက်လာတယ်ဆိုလို့ရှိရင်တော့သင်ဟာအယံရှုံးတာဖြစ်တယ်။ Hallelujah လေမခယဘယဆိုကိုရေတေတေတေဆိုတော့ဒီအတန်တော်ကိုဖယားသခင်ကဘာကြောင့်ဟေရှာယကိုကြားစေတယ်လဲဆိုလို့ရှိရင်ဒီခေါ်တော်မူတဲ့ကိုဟေရှာယဟာကြားမယ်ဆိုလို့ရှိရင်ကိုတော်အကျွန်ုပ်ရှိပါတယ်အကျွန်ုပ်ကိုခေါ်ပါအကျွန်ုပ်ကိုအသုံးပြုပါအကျွန်ုပ်ကိုဆင်လွတ်ပါဆိုပြီးတော့မှဟေရှာယဟာသူ့ရဲ့အတ္တကိုလုံလုံဆက်ကပ်လာမယ်ဆိုတော့ကိုဖယားသခင်ကကြိုသိတယ်Hallelujah ကျွန်တော်တို့တမန်ကဘာဦးကျမ်းကိုကြည့်မယ်ဆိုလို့ရှိရင်ဖယားသခင်ကဘာကြောင့်အာဗြဟံကိုကောင်းချီးပေးတယ်လဲဆိုလို့ရှိရင်အာဗြဟံကိုငါကောင်းချီးပေးမယ်အာဗြဟံကိုငါသားပေးမယ်ဆိုရင်သူ့ရဲ့ generation တွေကိုသူ့လိုပဲဖယားစကားကိုနားထောင်ပြီးအလိုတော်အတိုင်းအသက်ရှင်ခိုင်းမယ်ဆိုတော့ကိုကြိုသိလို့ဖြစ်တယ်ဆိုတော့ကိုကျမ်းစာကအတိအလင်းဖော်ပြထားတာဖြစ်တယ်ရှာရပပဘာကြောင့်ဖယားသခင်ကဟေရှာယကိုဒီအတန်တော်ကိုကြားရကြားခွင့်ကြားရတဲ့အခွင့်ကိုပေးတယ်လဲဆိုလို့ရှိရင်ဟေရှာယဟာဒီအတန်ကိုကြားတဲ့ခါမှာငါတို့အတွက်အဘယ်သူသွားမလဲဆိုတဲ့အတန်ကိုကြားတဲ့ခါမှာဟေရှာယကနှစ်ခါမစင်စားပဲကိုတော့အကျွန်ုပ်ရှိပါတယ်အ
အကျွန်ုပ်ကိုစေလို့ပါလို့သူရဲ့အတ္တကိုစက်ကတ်မယ်ဆိုတာကဆိုတာကိုဘုရားသခင်ကကြိုသိလို့ဖြစ်တယ်ဒီနေရာမှာဘုရားသခင်ကသင်ကိုဘာကြောင့်ဒီနေရာကိုရောက်စေတယ်လဲဒီညာထုတ်ကတော့ကိုဘာကြောင့်သင်ကိုဘုရားသခင်ကြားစေတယ်လဲဆိုလို့ရှိရင်ကျွန်တော်ယုံကြည်တယ်ဒီမှာရှိတဲ့သင်တို့အားလုံးဟာဘုရားသခင်ကျွန်တော်ကိုသုံးပါကျွန်မကိုသုံးပါကိုတို့အတွက်ကျွန်မအစဉ်သင်ရှိပါတယ်လို့သင်ပြန်ပြောမယ်သင်အဲ့လိုပြန်တုံ့ပြန်မယ်ဆိုတော့ဘုရားသခင်သိလို့ဖြစ်တယ် hallelujah ra pa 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 shaka ra pa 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 seke rete ဒီညာဟာသင်ရဲ့ဘဝအပြောင်းလဲဖြစ်တဲ့ညာဖြစ်တယ်ฮาเลลูยาพยาธิခင်မတက်နိုင်တဲ့အရာမရှိဖြစ်တယ်။သင်ကတော့ဟုတ်ပါမလားဖြစ်ပါမလားအချိန်လေးလိုအောင်မယ်ဟိုဟာလိုမယ်ဒီဟာလိုမယ်ငါမှဟိုဟာမရှိသေးဘူးဒီဟာမရှိသေးဘူး no way သင်မှာယုံကြည်ခြင်းတစ်ခုပဲရှိပါฮาเลลูยาအာမင်နှုတ်ကပတော်ထဲမှာလေဖယားသခင်သုံးတဲ့သူတွေတခင်ရှုသုံးတဲ့သူတွေအားလုံးကိုလေသင်မှာကားရှိလားသင်မှာရွှေရှိလားငွေရှိလားဘယ်တော့မှမမင်းဖြစ်တယ်သင်မှာယုံကြည်ခြင်းရှိသလားฮาเลลูยาသင်ယုံကြည်ခြင်းရှိရင်သင်မတက်နိုင်တဲ့အရာမရှိဘူးလို့တခင်ရှုကမိန့်တော်မူတာဖြစ်တယ်မခိုဘာအတာနေဖျားသခင်ကဘသူတွေနဲ့ပဲအလုပ်လုပ်တယ်လဲဆိုလို့ရှိရင်ယုံကြည်ခြင်းရှိတဲ့သူနဲ့ပဲအလုပ်လုပ်တာဖြစ်တာဖြစ်တယ်အာမင်သင်ဟာယုံကြည်ခြင်းရှိတဲ့ဆိုရင်ဖျားသခင်နဲ့အတူသွားလာလို့ရတာဖြစ်တယ်သင်ဟာယုံကြည်ခြင်းရှိတဲ့ဆိုရင်သင်ယုံကြည်တဲ့အတိုင်းယခုချင်းသစ်တရာမှာဖြစ်ပြနိုင်တာဖြစ်တယ် hallelujah that is our god အဲ့ဒါဟာအသက်ရှင်တော့ကျွန်တော်တို့ရဲ့ဖျားသခင်ဖြစ်တယ်လေအဲ့ဒီဖျားသခင်ကျွန်တော်လက်ခုပ်တီးပြီးချီးမွမ်းရအောင် raya mando ko shala baba ya sekeretete thank you lord jesus hallelujah တော့ဒီအချိန်မှာအချုပ်တော်သူတွေကိုဘုရားသခင်ကခေါ်နေပြီဖြစ်တယ်။ဒီအချိန်မှာအချုပ်တော်သူတွေကိုဘုရားသခင်ကစကားဆပြောနေပြီဖြစ်တယ်။အချုပ်တော်သူတွေဘုရားသခင်အတန်ကိုကြားနေပြီဖြစ်တယ်။သင်ရဲ့အတ္တထဲမှာသင်ရဲ့အခုချိန်မှာသင်အယံခံစားရတာဖြစ်တယ်။အော်ငါ့ကိုဘုရားသခင်သုံးနိုင်တယ်။ငါ့ကိုဘုရားသခင်ခေါ်တာဖြစ်တယ်။ငါ့ကိုဘုရားသခင်ကကြီးစွာအထုံးပြုမယ်။ဘုရားသခင်ငါ့ကိုသူ့ရဲ့နိုင်ငံတော်အတွက်သူ့ရဲ့အလိုတော်ပြည့်စုံဖို့ရန်အတွက်ငါ့ကိုတနည်းအားမှာငါ့ကိုသုံးမယ်ဆိုတော့ဟာလာသင်တာထဲမှာသင်ယုံကြည်ခြင်းရှိနေတယ်။သင်ခံစားနေရတယ်ဆိုရင်အဲ့ဒါဘုရားသခင်သင်ကိုစကားပြောတာဖြစ်တယ်။Hallelujah သင်တဲ့မှာယုံကြည်ခြင်းနဲ့ရလာပြီဆိုအဲ့ဒါဖျက်ကေသင်ကိုစကားပြောတာဖြစ်တယ်အဲ့ဒါဟာသင်တို့ဖျားစကားဖြစ်တယ် Hallelujah မခရပါရှန်ဒေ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 အဲ့တော့ကျွန်တော်တို့သခင်ယေရှုရဲ့เนาะဟလာအတတော်ထင်ရှားစဉ်ကာလကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှင်သူကသခင်တပည့်တော်တွေကိုတိတ်မှလေဆူတောင်းဖွင့်ရန်အတွက်အစောပိုင်းမှာเนาะသူလဝါကားတိုင်တက်ခံနီးမှာတော့သူဟာသခင်เนาะတပည့်တော်တွေကိုခေါ်ပြီးမှเนาะကေတချင်းမှာဥယျာဉ်မှာဆူတောင်းတာတွေเนาะတောင်ပေါ်တက်ပြီးဆူတောင်းတာတွေသူခေါ်တယ်အဲ့မဲ့သူအမှုတော်စားဆောင်ခါစားမှလေတခင်ယေရှုကတပည့်တော်တွေကိုလေအစာဆောင်ဖို့လည်းမပြောဘူးဖြစ်တယ်။ဆုတောင်းဖို့လည်းမပြောဘူးဖြစ်တယ်။ဒါကြောင့်မို့တပည့်တော်တွေကပြောလဲဆိုလို့ရှိရင်ကိုရောယောဟန်ကသူ့ရဲ့တပည့်တွေကိုဘယ်လိုဆုတောင်းရမလဲဆိုတာကိုသင်ပေးတယ်။သူတို့လည်းဆုတောင်းကြတယ်။အစာလည်းရှောင်ကြတယ်။ကိုရောကျွန်တော်တို့ကိုလည်းဘယ်လိုဆုတောင်းရမလဲဆိုတော့သင်ပေးပါတဲ့။တပည့်တော်တွေကတခင်ယေရှုပြန်ပြောရတယ်။ဘာကြောင့်လဲ။တခင်ယေရှုကသူတို့ကိုဆုတောင်းဖို့တစ်ခါမှမပြောလို့ဖြစ်တယ်။ဆုတောင်းဖို့လည်းမပြောဘူး။ဆုတောင်းနည်းလည်းမသင်ပေးဘူး။အစာဆောင်ဖို့လည်းမပြောဘူး။အစာဆောင်ဖို့အကြောင်းလည်းမပြောဘူးဖြစ်တယ်။ဒါပေမဲ့တရက်ကြတော့သခင်ယေရှုကသူတို့ကိုဆုတောင်းဖွင့်ရန်အတွက်ပြောတယ်။အဖေတို့ကိုဆုတောင်းဖွင့်ရန်အတွက်ပြောတယ်။မခါယဘယစေခေကျွန်တော်ရှင်မသက်ခရုဝင်ကိုကျွန်တော်တို့ကြည့်ရအောင်။ရှင်မသက်ခရုဝင်အခန်းကြီးကိုကြည့်ရအောင်။ဟာလေလုယာ။ရိဘဘယဆုခို Thank you Lord Jesus ။ရှင်မသက်ခရုဝင်အခန်းကြီးကိုမသက်အခန်းကြီးကိုဟုတ်ပြီ။ခန်းကြီးကိုအပိုင်းငယ်36 35ကနေ38တိမှာဖြစ်တယ်ရှင်မသက်ခရိဝင်အခန်းကြီးကိုအပိုင်းငယ်35ကနေ38တိတွေ့ပြီဆိုရင်အတူတူကဖရအောင် 1 2 3 go ယေရှုသည်တရားစရက်တို့၌ဆုံးမဩဝါဒပေးလျက်နိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုဟောလျက်လူများခံရသောအနာရောဂါအမျိုးမျိုးတို့ကိုငြိမ်းစေလျက်မြို့ရွာရှိသမျှတို့ကိုဒေသစီလှည့်လည်တော်မူ၏လူအစုအဝေးတို့ကိုမြင်တော်မူလျှင်တနာခြင်းစိတ်ရှိတော်မူ၏အကြောင်းမူကားသူတို့သည်ပင်ပန်းသည်ဖြစ်၍ထိမ့်သူမရှိဘဲပြစ်ထားသောတိုးကဲသို့ဖြစ်ကြ၏ထိုအခါကိုတော်ကစဘာရိတ်စရာများစွာရှိရိတ်တော်သူတို့သည်နဲကြ၏ထို့ကြောင့်လှုပ်ဆောင်တော်သူတို့ကိုစဘာရိတ်စေခြင်းကဆေလွတ်တော်မူမိအကြောင်းစပရှင်ကိုဆုတောင်းကြလော့ဟုတပည့်တော်တို့အားမိန့်တော်မူ၏ဟာလေလုယာတခါမှတပည့်တော်တွေကိုဆုတောင်းဖို့ရန်တော့မနှိုးစော်ဘူးတခါမှတပည့်တော်တွေကိုဆုတောင်းဖို့ရတော့မပြောဘူးတဲ့သခင်ယေရှုဟာဒီနေရာရောက်တဲ့ခါမှာတော့သခင်ယေရှုတပည့်တော်တွေကိုပြောတယ်မင်းတို့တွေဆုတောင်းရမယ်ဆုတောင်းကြလို့အခုချိန်မှာဆုတောင်းဖို့လုံနေပြီဘာကြောင့်လဲဒီမှာကျွန်တော်တွေ့ရတာဖြစ်တယ်သခင်ယေရှုကတော့တရားဝင်တရားထုတ်ပြီးအေဝံဂေလိတရားကိုဟောတယ်လူတွေခံနေရတဲ့အနာရောဂါတွေအမျိုးမျိုးကိုငြိမ်းစေပြီးတော့မှဖြစ်လေမြို့ရွာရှိသမျှကိုအေဝံဂေလိလိုက်ဟောတယ်ပြီးတော့မှမင်းတို့ပြောတယ်လဲဆိုလို့ရှိရင်လူတွေကိုတနာရတယ်အမှသူသွားတဲ့နေရာတိုင်းမှာသူတွေ့ခဲ့ရတဲ့လူတွေအားလုံးကိုသူကြည့်ပြီးတော့မှတနေရာပြီးတနေရာရောက်တယ်တမျိုးပြီးတမျိုးရောက်တယ်လူတစ်ယောက်ပြီးတစ်ယောက်တွေ့တဲ့ခါမှာသူကဖြစ်လေသူတို့ရဲ့အတ္တကိုကြည့်တဲ့ခါမှာသခင်ရှိခိုးအယံတနာသွားတာဖြစ်တယ်အဲ့တော့အပိုင်းငယ်36မှာပြောလဲဆိုလို့ရှိရင်ထိုသူတို့ဒီပင်ပန်းသည်ဖြစ်၍ထိမ့်သူမရှိဘဲပြစ်ထားသောတိုးကဲသူဖြစ်ကြ၏ဘာဖြစ်လဲသူတွေ့ခဲ့ရတဲ့သူတွေအားလုံးကနော်တိုးထိမ့်မရှိတဲ့တိုးတွေလိုပဲ
อภิเลยอย่างกูเป็นบัญญัติจาร์เนาะอย่างกูเป็นบัญญัติจาร์เจ้าท่านจึงขยันระตูลูเบร์เลยอภิเลยตูลูยังบัวอะไรก็สูบยาดันนี่เลยแต่น้าเสียก้าวหนีเลยข้ามาไปเนี่ยตู้สกุลมาพับเลยสูรุษิงกูรู้ก็สบายเสียมีอาศัยยิ่งโตดูรีเนจ่าอีฮาเลลูยาเมนนี่สบายยามาดูรีสบายยิ่งคนอันยานจีชีเดนี่เราเปล่าส่งวิญญาณอันยานจีชีรับเชื่อเกิดเช่นเราเอวิงกิลิเนสกาจ้าคนอันด้วยเอวิงกิลิหอยามาดูรีอันยานจีลูอันนี้เดเกิดเช่นเช่นเอวิงกิลิเนสกาวันเช่นเช่นเอวิงกิลิเนสกาตะกูบาร์เอวิงกิลิเนสกาโกหอยามาดูรีมีอาสวาลูอันนี้เดดีลูรีฮะเทนตุมาชีเดตัวรูเบอยานตนาโฟกาวนี่เดด่าจังมูตะเปรอดูลาจาสุดองจาบาสับเชนสิบุสุดองจาบาทำไมเราทั้งกูสุดองจาบาเนาะดีสบายเว้นแม่นี่เดสบายดีกูยิ่งเต็มพวนตัวเลือกสังเวยตัวเลยยิ่งเต็มเวยตัวกูเสือลบาลูทำไมเราทั้งกูสุดองจาบาสุดมีมาตะเคียนสิบว่าสามเดือนสักการบัวลายพี่เดฮาเลลูยาเอเมนอาจารย์โมยินีจันนโอมาตะเคียนสิบว่าเราอภัยเนี่ยแต่สักกูจีดทำมาบางกูตุยาแต่เรสโซลูชันเนาะดีเชื่อมาได้ครึ่งขั้นจีขั้นจีแต่สักอภัยเนี่ยเต็มมาจะดูกับพยองวันจุดริกูแต่เจนนับป้าตัวแต่เป็นรูปขอรมุบีมายิ่งอยู่ตอนนั้นดูกูเนียนทุกสิ่งหันหลังก้าวอนาโยกะอันยมยุดูกูยิ่งสิ่งหันหลังก้าวคุณเป็นรูปีฮาเลลูยาอาการจีกูไปเนี่ยต้องสักคนเนี่ยต้องสักชิมมาบ้างเลยแต่คุณยังชูกะแต่เป็นรูปูอัตตาสักก็ใครน่าจะได้ฮาเลลูยาเขมรูพยายามแต่เนาะสบายใจไม่ดูดีลูกสาวไม่ดูดีกูกูรู้สิลูกป้าสุขรู้มาบ้างเลยสุดดาวใครน่าจะได้แต่ก็เราจะโน้เอ็ดดี้อภัยเงี้ยสองสิบกิโลแค่นี้ก็เสียอภัยเงี้ยที่กูเพิ่งเข้ามาบาร์ทริอาเดลสโซลูชันตัวเอ็ดดี้สุดดังเช่นโน้สุดดังเลยปีเลยบีโอแต่คิดว่าเอ็ดดี้ตั้งไปโรดีกูขอบิบาลูเลยฮาเลลูยาเอเมนโน้ยิ่งยูเรนเนตกูนี่ทุกพยานตัวโน้อนาโยกาลูกูยิ่งสิพยานตัวอควินเบบีมาสิลูเดย์สากูทริอาพี่เดเอเมนตอนนี้อาพี่แต่คิดว่าดีมาตั้งไปโรดีกูบาลูแค่เดลสโซลูชันตัวเอ็ดดี้ตากูสักก็ใครน่าพี่เดเอเมนฮัลโหลเอเมนมาวันเอสยารีน้อยสบายใจเอเมนลูดีน้อยตานาเสียโตเทมชิดาโตเกตุตัวแบบลูดีกูมีเนี่ยคำอายันตานาได้จังแต่เป็นอะไรกูพิโอเร่ไม่รู้อะไรอัตราสักอะไรดอเอเมนพยายามที่จะโนรู้กูต้องว่าจะโนรู้กูสิลูบาสบีอัตรากูสักกับบาสบับเลยแต่คิดชิวะเอลูกอะไรดับชิดเอเมนสรุปอะไรมาบุเลยแต่เป็นอะไรกูสุดดาวน์ไลน์เดสุดดาวน์ไลน์ปีเลียบีโอแต่คิดชิวะดูรู้กูแบบเลยนั่นสุริกูไหนเนี่ยคุณเนี่ยอันนายกะอันมีมีกูเงี้ยสไนเดอควินเอเมนเอดีไปได้ดีกว่าไปเลยตัวมาตีนไปรวมมาตัวกูสิลูไลดับเจเดฮาเลลูยาดิเนตินี่เชื่อมาตีนฮัลโหลเนี่ยเอวิงกิลิมาจ้าเดือดตูดีกูตีนมีเนี่ยข้ามามาจ้ามาเดือดตูดีกูตีนมีเนี่ยข้ามาเซียนเนี่ยเดือดตูดีนักกระโดดมีนี่เชื่อมเนี่ยเดือดตูดีกูตีนมีเนี่ยข้ามาตีนอัตตากูสักกับบ้าพยายามกินดีลูรีตัวเจนกูต้องบ้าดีลูรีตัวเจมากูต้องบ้าตากูต้องบ้าตมีกูต้องบ้าแล้วตีนอัตตากูสักกับคนด้วยพยายามกินอันรู้รสีดับเจเดฮาเลลูยาเอเมนแต่ขาดเลยใจจรุกะเนาะอะไรลืมอยู่ตนาเสียก้าวหน้าลืมเรียนนะครับมาฮะดิฉันมาอะไรเตียเสียเตียโฮเสียชิงก้าวมาเว่ยดิฉันมาเนาะอะไรพัสดาชิงก้าวมาเว่ยอะไรเอวินกิลิเสียชิงก้าวมาเว่ยอะไรเนาะโปรฟจิชิงก้าวมาเว่ยลูกจันทร์ทีนั้นจาระมุ่งมุ่งพี่เดพยาธิกินติ้งกูตุ้ยเสียติ้งกูต้องชิงลงพี่เดฮาเลลูยาพยาธิกินติ้งกูตุ้ยเสียติ้งกูต้องชิงลงพี่เดแต่จังจันทร์ไอ้ยินว่าสูรุษินว่าพี่เลยจันทร์ก็มาเจ้ามาเรื่อยตัวเดียวโอสิดองบีเมฮัลโหลเอวินกิลิมาจาระเรื่อยตัวเอวินกิลิโฮเมอะไรจนเอาไปตัวจนเอาแต่ท้องซาดุยเนี่ยจนเอาลุงไปเลยฮาเลลูยาเอเมนนอตสุดดังไปพูดเรื่องลูอาร์ดูดุยเลยจนเอาสุดดังไปเลยเอวิงกิลิโฮพูดเรื่องลูอาร์ดูดุยเนี่ยจนเอาเอวิงกิลิโฮเลยจนเอาตะขิญเยซูลูดามยาอารมณ์กูจนเอาลูดับชิดเลยฮาเลลูยาเอเมนติงกูพยาธิเขียนตรงไหนนับชิดเลยจนติงเยซีมาพยาธิเขียนติงกูดุยสิเดไม่จำมาเรื่องดุยกว่าไปเลยติงสุดดังไปพูดเรื่องดุยเลยติงเยซีมาติงดุยนี่อะไรไม่ใช่เสียงได้เลยไปเลยติงปีกังพูดอย่างดุยเลยติงเยซีมาติงดุยนี่อะไรเอวิงกิลิมาจ้างตีได้ตูดีตีเอวิงกิลิที่ขอไล่ผู้ยังรับเจได้ฮาเลลูยามาคาราสโคเรเดเดเดสรุปเราตะเคียนชิวาดีมาเราตัวกูขอบรมมาเราอภัยเงี้ย thank you lord jesus ฮาเลลูยาอภัยเงี้ยงาการในจิตวิภัยสุรุษิทูดเจนนับปาตัวตูดกูเยซูนี่สิลูดอมุยมาแต่ขันจีเตเซอภัยเงี้ยงาการในพระมาเจได้ฮาเลลูยาตีโนดีเดบ้าอันรู้ตาดูเสียตัวมาตัวอาจารย์นี่ชมารีညို့ရွာထဲသူမဝင်ကြနဲ့အပိုင်းငယ်6ဣသရလအမျိုးတောင်းလင့်တော်တို့များရှိရသူအရင်သွားကြလောသွားစဉ်တွင်ကောင်းကင်နိုင်ငံတော်တီလူနီပြီဟုတည်င်းကြပြောကြလောအပိုင်းငယ်၈နာတော်သူတို့အားချမ်းသာပေးကြလောတေတော်သူတို့ကိုထမ်းမြောက်စေကြလောလူတော်သူတို့ကိုတန့်ရှင်းစေကြလောနတ်ဆိုးတို့ကိုလည်းနှင်ထုတ်ကြလောတင်တို့သည်အဖိုးမပေးဘဲကျေးဇူးတော်ကိုခံရကြပြီဖြစ်၍အဖိုးမခံဘဲပေးကမ်းကြလောဟာလေလုယအဲ့မှာသခင်ယေရှုကပြောလေ
อะไรสุนันโนะเนาะสับเปลี่ยนแทนสุดาวเลยพยายามที่จะสุดาวเลยดูดิแม้เลวซองตัวดูดิสบายใจไม่ดูดิกูรู้สิลูกบาสมาเขมรอดทันสุดาวแค่จ่าเลยแต่เบอร์ดิกูตะเคียนชิวาขอบรมมาบ้างเลยนอนนั่งสุดิกูนี่ทุกวันด้วยอันนั้นยกอะไรกูยิ้มสิบวันด้วยเห็นไหมเอวิงกิลต์นี่สกากูขอบยกวันด้วยอะไรแต่เบอร์สันยกบ้างเลยตูสิลูกเลยดับชุดเลยฮาเลลูยาสิลูกบรมมาบ้างเลยนอนนั่งดูดิกูฉันทับบ้าเตระตุริโกท่านยศิบาลูระตุริโกตั้งชื่อศิวันนัสุสเวระตุริโกนี่ทุกจับบาเอเมนนัสุริโกนี่ทุกจับบามาคาราบาตินุดีอภูมิเบเบเจสโรโกขยันจับพิวอภูมิขันเบปีกันจัลโลฮาเลลูยาเอเมนตินุดีเตเปโรริกาเนาะอภูมิขันมาปีเบเนเนาะฮัลลัพสันมาปียาเบเนตะเคียนเยซูสีกาในพุมาพยาตะเคียนแทงกาในมาฮัลลัจแจมาชินิขันซาราพิเดวันเจ้าชินิขันซาราพิเดยิงตะชินิขันซาราพิเดจวยวะชินิขันซาราพิเดအကြောင်းတခင်ရှိပါပါပြောလေတင်းတို့တွေအဖိုးမပေးပဲခံစားရတဲ့ဂျေဇုတော်တွေအားလုံးကိုသူစဘာကိုလည်းဖြစ်လေအဖိုးမခံမဲနဲ့ဂျေဇုပြုကြပါလို့ပြောတာဖြစ်တယ်ဟာလေလုယာအာမင်နေတင်းအတ္တတာထဲမှာဘုရားသခင်တင်းကိုဂျေဇုပြုထားတဲ့အရာတွေဂျေဇုတော်အပြည့်တင်းခံစားရတဲ့အရာတွေအားလုံးကိုတင်းသူတစ်ပါးကိုပြန်ပြီးတော့မှဝင်ခံဖို့ရန်တော့ဖြစ်တယ်သူတစ်ပါးကိုတင်းပါဖြစ်လေပြန်ပြီးဂျေဇုပြုဖို့ရန်တော့ဖြစ်တယ်အဲ့ဒီအရာဟာဘုရားသခင်ရဲ့ဗျာဒိတ်တော်ပြည့်စုံခြင်းအကြောင်းဖြစ်တယ်ဟာလေလုယာပြာသခင်ကအာဗြဟံကိုပြောလေတင်းအဖြစ်လူမျိုးတကောက်ကိုငါကောင်းကြီးဖြစ်စေမယ်လို့ပြောတာဖြစ်တယ်ဒီနေ့တင်းဟာဘာဖြစ်လို့ဘုရားသခင်ရဲ့ကျေးဇူးတော်ကိုအထူးခံစားရတယ်လဲဆိုလို့ရှိရင်တင်းခံစားရတဲ့ကျေးဇူးတော်အဖြစ်သူတစ်ပါးကိုဘုရားသခင်ကကောင်းကြီးဖြစ်စေခြင်းလို့ဖြစ်တယ်တင်းအဖြစ်သူတစ်ပါးကိုကောင်းကြီးဖြစ်စေခြင်းလို့ဖြစ်တယ်ဟာလေလုယာဒါဟာကောင်းကြီးမင်္ဂလာရဲ့တိုးပွားခြင်းနေရာမှာဖြစ်တယ်တင်းရဲ့အတ္တဓာတ်ထဲမှာတင်းခံစားရတဲ့ကောင်းကြီးမင်္ဂလာဟာရတတ်မနေပဲနဲ့တိုးပွားနေတာကိုတင်းမြင်ခြင်းနဲ့ဆိုလို့ရှိရင်တင်းအထဲမှာဘုရားသခင်ပေးထားတဲ့ຢာတွေအလုံးကိုသူများကိုပေးပါအာမင်တင်းဟာသူများကိုပေးတဲ့ခါမှာတင်းကိုဘုရားသခင်ထပ်ဖြစ်ပြီးမယ်တင်းဟာပေးလေဘုရားကတင်းကိုဖြစ်ပြီးလေတင်းဟာပေးလေဘုရားကဖြစ်ပြီးလေမကြခင်မှာတင်းဟာအယံကိုရှံထွက်နေမှာဖြစ်တယ်ဟာလို့မယ်တင်းဟာအယံရှံထွက်နေမှာဖြစ်တယ်တင်းပေးစရာမလိုတော့ဖြစ်တယ်လူတွေကတင်းရဲ့အတ္တထဲကနေရှံထွက်လာတဲ့ကောင်းကြီးတွေကိုလက်ခံပြီးမှယူကြမှာဖြစ်တယ်အာမင်ခွက်တွေနဲ့ပုံးတွေနဲ့ခံပြီးမှယူကြမှာဖြစ်တယ်တင်းဟဲ့လားလက်ညောင်းမှောင်လို့ဖြစ်တယ်တင်းလိုက်ပေးစရာမလိုတော့ဖြစ်တယ်ဒါမှမဖြစ်လေတင်းပေးတာနဲတဲ့အတကြောင့်တင်းအတ္တထဲမှာကျေးဇူးတော်မရှံထွက်တဲ့အတကြောင့်လေတင်းကပေးနေရတယ်နော်ပေးတဲ့ခါမှာရှိလိုက်မရှိလိုက်နဲ့ဖြစ်နေတာဘာကြောင့်လဲတင်းပေးတာနဲလို့ဖြစ်တယ်ဒါပေမဲ့တင်းဟာဖြစ်လေအကန့်အသတ်မရှိတင်းပေးတဲ့ခါမှာဘုရားသခင်ကလည်းတင်းကိုအကန့်အသတ်မရှိသုံးလောင်းပေးလာမှာဖြစ်တယ်ဒါဟာကောင်းကင်နိုင်ငံရဲ့နေရာမှာဖြစ်တယ်ဟာလေလုယာလေမခိုရာဒီယာဆိုကိုအဲ့တော့တပည့်တော်တွေကိုတခင်ရှုကဒီအပိုင်းငယ်ကိုမှပါမှာလဲဆိုလို့ရှိရင်ရွှေငွေကျေးတို့ကိုခပန်းထဲနိုင်မတူမိကြနဲ့လမ်းခရီးဖို့လွယ်အိတ်အင်ဂျင်နဲ့တဲ့ခြေနှင်းတောင်ဝေးတို့ကိုမတူမိကြနဲ့အကြောင်းမူကလှုပ်ဆောင်တော်သူသည်ကြွေးမွေးခြင်းကိုခံထိုက်ပြီအာမင်အဲ့တော့သခင်ရှုကတပည့်တော်တွေကိုပြောလဲသင်တို့တွေသွားတဲ့အခါမှာရွှေငွေတွေအင်ဂျင်နဲ့တဲ့တွေတုံးတယ်တွေအပိုးတွေပါတစ်ခုမှယူမသွားနဲ့တဲ့အာမင်ဘာကြောင့်လဲဆိုလို့ရှိရင်လှုပ်ဆောင်တဲ့သူတွေဟာဘုရားသခင်စေလို့တော်မူခြင်းခံရသူတွေဘုရားသခင်စေခိုင်းသားများကိုတော့လှုပ်ဆောင်တဲ့သူတွေဟာတော့ဖြစ်လေကြွေးမွေးခြင်းကိုခံထိုက်ပြီတဲ့ဘသူကကြွေးမွေးမှာလဲဘုရားသခင်ကကြွေးမွေးမှာဖြစ်တယ်အာမင်အဲ့တော့သခင်ယေရှုကဘာကြောင့်တပည့်တော်တွေကိုတော့စေလို့တဲ့ခါမှာဘာတစ်ခုကမှယူမသွားတလဲယူမသွားခိုင်းတလဲဆိုလို့ရှိရင်ယေရှုဘုရားကဒါသူတို့ကိုပြောနေတာဖြစ်တယ်ငါဟာထောက်ပံ့တော်ဘုရားသခင်ဖြစ်တယ်ဆိုတော့ကိုပြချင်လို့ဖြစ်တယ်အာမင်သခင်ယေရှုဟာထောက်ပံ့တော်အရှင်ဖြစ်တယ်ဆိုတော့ကိုသူတို့ကိုမြင်စေချင်လို့ဖြစ်တယ်ဟာငါတို့သခင်ယေရှုငါတို့ကိုဆေးလွတ်လိုက်တော့ငါတို့ကိုရှူတယ်ငွေတယ်မယူခိုင်းဘူးငါတို့ရဲ့ဟလာရှိတဲ့ရတောင်ဝေးတဲ့အင်ဂျင်နဲ့နှစ်ထဲတဲ့သုံးထဲတဲ့ပါတစ်ခုမှလည်းငါတို့ကိုယူမသွားခိုင်းဘူးဒါပေမဲ့ငါတို့ခုငါတို့သွားနေရင်းနဲ့ငါတို့တက်တာထဲမှာလိုအပ်တယ်ဆိုတာမရှိပါလားဘာကြောင့်လဲဘုရားသခင်ငါတို့ကိုထောက်ပံ့နေတာဖြစ်တယ်ဟာလေလုယာဒီကာလမှာဘုရားသခင်ကဒီလိုအစာခေါင်းပါနေတဲ့ချိန်မှာဒီလိုငွေကြေးခက်ခဲနေတဲ့ချိန်မှာဒီလိုခက်ခဲရကာလချင်းမှာဘုရားသခင်ကဘသူတွေကိုတပါဝါလုံးထောက်ပံ့မလဲဆိုလို့ရှိရင်ဘုရားရဲ့စကားကိုနားထောင်ပြီးမှဘုရားစေခိုင်းသမျှအတိုင်း yes amen to မှာအာမင်တသွေးမသိလှုပ်ဆောင်တဲ့သူတွေကိုဘုရားသခင်ကတပါဝါလုံးထောက်ပံ့ပေးမှာဖြစ်တယ်။ဘုရားစကားကိုနားထောင်ပြီးဘုရားခိုင်းသမျှကိုလှုပ်တဲ့သူတွေအတွက်ဘုရားသခင်ဟာဖိတ်သိပ်ပေးမှာဖြစ်တယ်။ဝိညာဉ်စုစည်းစုတွေကိုတောင်းလောင်းပေးမှာဖြစ်တယ်။ဟာလေလုယာမာခိုရာရှန်ဒီလေဒီတင်ဟာသွားနေရင်းနဲ့တင်ဟာဘုရားရဲ့စကားအတိုင်းသွားနေရင်းနဲ့လမ်းမှာတင်သွားစဉ်တင်ရဲ့လိုအပ်တဲ့အရာကိုအလုံးကိုဘုရားသခင်ဖြည့်ပေးမှာဖြစ်တယ်။တင်လမ်းမှာသွားစဉ်တင်တို့လိုအပ်တဲ့ဗိသိတ်ခြင်းကိုဘုရားသခင်ထည့်ပေးမှာဖြစ်တယ်။တင်လမ်းမှာဘုရားရဲ့စကားကိုစေလုပ်ပြန်တဲ့တင်သွားစဉ်တင်တို့လိုအပ်တဲ့ဝိညာဉ်စုကြည့်စုကိုဘုရားသခင်ထည့်ပေးမှာဖြစ်တယ်။ hallelujah ကျွန်တော်တရက်တော့ကျွန်တော် home set ရှာဖို့ရတော့ကျွန်တော်နေမြေဒီကိုလိုက်ရှာတဲ့ခါမှာကျွန်တော်သွားတယ်။အဲ့တော့နေမြေတစ်ခုကိုကျွန်တော်ရောက်တဲ့ခါမှာအမကျွန်တော်မြန်မာလူမျိုးတယောက်ကိုတွေ့တယ်အာမင်္ဂလာပါအကိုတွေ့ရတာဝမ်းသာပါတယ်ဒီညမှာ home set တွေရှိသလားဝတ်ပြုခြင်းတွေရှိသလားကြားဘူးသလားကျွန်တော်ဒီမှာလှုပ်ခြင်းနဲ့မရှိဘူးဆိုရင်သူ့ကိုပြောတဲ့ခါမှာ
อาหกเก็บภาษาไอ้ยี่น้องว่าเราดิ่งยามาห้องเสรีลูกเขยจ้าบาร์เลยทำไมอะครูเรามาลูกดอกบุตรก็ลายอะไรเวรอัตรจังน้ออะไรอันนี้เรามาลานายเดอร์จังครูยันอะไรพี่เดย์ยันอะไรด่าตอนนี้นั่นนี่เราใช้บีพีเดย์สุบิจโนกุปโยระขมาโอ้พระจังน้อเดี๋ยวเราทิ้งนกุปโรสังหารดูเรศิลีย์ตาเน่น้อฮัลโหลพวกข้ามยาเรศุบิมาที่อังหูเราสอนนี่ก็ยันอะไรจ้าอย่างเดลที่ลูริกาบลูรูเลสุบิจโนพยาอเมริกาพยาตะเคียงไอ้ดิลูบุจโนกุน้อมีน่าน้อที่ขาเรพุ่มยาระพี่เดย์ที่ลูกาบดูพี่เดย์ตุยันเนมิกาบดูพี่เดย์ตุยันยูกาบดูพี่เดย์สุบิจโนกุพยาตะเคียงอากาอุไลจีที่ขาเรพยาระพี่เดย์สโรไอ้ที่ขมาโอสุจโนตีดวาบิโรมาน้ออะไรตุลูกุจโนพยาบิมาน้อจโนไม่ทายาพูดเลยห้องเซตุรุเนียมาจโนสาลูกีระพี่เดย์สโรจโนบากูสุลูชินเดลสุลูชินพยาตะเคียงกาจโนตุยันสกากุน้าทางวิโรมาจโนห้องเซลูกุยันตัวลูริกุพยาเนนีพูยันตัวลูริกุพยาเนมันโอโคพูยันตัวจโนพยาเอสิกุขังพูดยันตัวจโนตัวละขมาจโนไม่ได้ยารีอารมณ์กุพยากับพี่ไปเลยจโนรู้อะไรยารีอารมณ์กุพยาตะเคียงทับบังไปเลยจโนตาเอ็มันนี่เมสุลูชินลีจโนเย่อัตตาแท้มาพยาตะเคียงกันดีทุเรียนเชนนี่กูพลาทุเรียนเชนวุ่นยิ่งสุจิตุจโนมาชีริสอจโนตีมามุพิเดจโนแท้มาเลยอนาญิ่งเชนโยกาวุ่นอนาญิ่งเชนวุ่นยิ่งสุจิตุจโนมาชีริสรากุลีจโนเอ็มันนี่จโนตีมามุพิเดจโนทำให้จโนพยาเอสกากุน้าท้องน้าแข็งไปจโนเองก็เนี่ยทั่วตัวบิวมาจันโอเอวิกิลีฮอร์คามาอนาโยกาเตติกุจันโอสตางบิเรคามาจันโอเยอเทมาวุ่นยิ่งโนฮัลาดีอนาโยกาเงินชิวุ่นยิ่งสุจิสุชิเลสอกุจันโอติดาพิเดจันโอพิจารณาเรื่องกุจิสัยนั้นตุยเรคามาเอริพิจารณาเรื่องกุพยากุมีเรคามาพยานตะเข่งกาจันโอกุวิดีโอพิจารณาเรื่องยูชิพิจารณาเรื่องจันโอกุอากาวไลน์พาริพิเคตเลสสระกุจันโอกุโนฮัลาตะคุชิสจันโอพูนจังเคราพิเดทารีอารมณ์ว่าบาบาจังพิเดเลจันโอพยายะสกากุน้าทองพิเดฮาลุเอเมเนติฮาพยายะสกากุน้าทองนาคันเปน้าท้องน้าแข็งวิธีชีวิตเนี่ยกันเนี่ยที่ฮะสัตว์เช่นนั้นแหละไม่สูญเสียเต็นตัวลูอันเดวุ่นยิ่งสุจิสุรีเต็นตัวลูอันเดเนี่ยไปได้เช่นนี้เต็นตัวลูอันนี้เดฮาเลลูยาหัวจีเดทักกันเช่นนี้พยายามตะเคียนเต็นตาไรมาอัลลูตายเอาละเสียมาพี่เดฮาเลลูยาถ้าจำจันรู้บาลูบุลเลยยงดียงดียงจีดีเนี่ยยี่จันรู้เช่นนั้นสัตว์นั้นไล่พูดอันดับพี่เดฮาเลลูยามาคาราบะเต็นเช่นนั้นนั่นแหละเนี่ยพยายามตะเคียนลัดโอกาเต็นทับปูมีอันดับพี่เดเอเมว่าจังตีฮะพยายามจะกู้โลกตีมันมีอย่างนั้นเลยสูรุษีตีว่าเปล่าจ้าพี่รู้มาพยายามสกัดกูจ้าวิตีนไทยนี่รู้พี่เลยพยายามสกัดกูจ้าวิตีนไทยนี่ตีอยู่ตีฮะมาบ้านมีมาบุพเดมาคูราบาปาเชนเดเรเดเรเดเรเดมันจะโคตรพลาดีอ่ะ Thank you Lord Jesus สรุปคือมันจะนอนทั้งคู่ตัวยาว Hallelujah my father we love you so much สรุปนี่พยายามตะเข่งกาบลูลูมิโอรีบลูปกูรีกูพยายามตะเข่งกาเสร็จลงมาเลย Hallelujah ไอ้แม่ดีกว่าละมาพยาธิคิงกาตาจีสโรเย่เนาะฮะล่ะนางสมโนกาลาพิเดจีสโรเย่อัลลอนจัวชิงกูพยาเมกาลาพิเดเอเมนสโรดีกาลามาพยาธิคิงกาเนาะตุยนุกรอรกูปิสงสีมาพิเดสากองบาชินีลามะสไตอันดอตรีนีลามะเนาะฮะล่ะเบอันเดเยอะมูมูรีลามาพิเดเอเมนมาราดิยาโซโคเรเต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 เอรอดีลูกาลาမျိုးมาพยาธิคิงกาตุยตาตมิดิโกเซลุโรมาพิเดဒီချိန်မှာဖယားသခင်ကသူ့ရဲ့တာသမီးတွေကိုဆီလုပ်ပေးရတဲ့ live ပြရှာနေတာဖြစ်တယ်။အဲ့တော့အဲ့ဒီဖယားသခင် live ရှာနေတဲ့အချိန်မှာသင်ပါချင်တယ်ဆိုလို့ရှိရင်ယခုနှုတ်ကပ်တော်ကိုသင်ကြားခွင့်တော့အရန်ရေးကြည့်တာဖြစ်တယ်။ hallelujah ။အဲ့တော့နံပါတ်1ဖယားသခင်ကဘလို့လူတွေကိုဒီကာလမှာဆီလုပ်မလဲဆိုလို့ရှိရင်နံပါတ်1ကိုယ့်ရဲ့အလိုကိုညင်းပယ်ပြီးဖယားအလိုတော်နောက်ကိုလိုက်တဲ့သူဖြစ်တယ်။ hallelujah ။ဒီအချိန်ထိသင်ကဖယားသခင်သားကိုသုံးပါသမီးကိုသုံးပါပြောနေဟလာအဲ့လိုမျိုးဆုတောင်းနေပြီးအသက်တာဆက်ကနေလည်းရနဲ့သင်လှုပ်ချင်တာကိုလည်းဟလာတဘာတဲ့လုံနေတယ်ဆိုလို့ရှိရင်တင့်ကိုဘုရားသခင်ကစေလွတ်လို့မြောက်ဖြစ်တယ်ဘုရားသခင်တင့်ကိုတုံးလို့မြောက်ဖြစ်တယ်အဲကြောင့်မို့တင့်ဟာဘုရားရဲ့အသုံးတော်ကိုခံချင်တယ်ဘုရားသခင်ရဲ့စေလွတ်တော်မူခြင်းကိုခံရချင်တယ်ဆိုလို့ရှိရင်တင်မလုပ်ဖို့လေတင့်ရဲ့အလိုကိုတင်ညင်းပယ်ဖွဲ့တော်လို့အဲ့ဒါဖြစ်တယ်ယောဟန်အခန်းကြီးကအပိုင်းငယ်30ကိုကြည့်အောင်ယောဟန်အခန်းကြီးကအပိုင်းငယ်30မှာရခယမမစေခေရေတေတေ Thank you Lord Jesus ရပါပါယောဟန်အခန်းကြီးကအပိုင်းငယ်30မှာသခင်ယေရှုကဘာပြောတယ်လဲဆိုလို့ရှိရင်ဟုတ်ပြီတွေ့ပြီဆိုရင်အတူကဖရအောင်ယောဟန်ခန်းကြီးကအပိုင်းငယ်30 1 2 3 go ငါသည်ကိုအလိုအလျောက်အဘယ်အမှုကိုမျှမပြုနိုင်ငါသည်ကြားသည့်အတိုင်းတရားစီ၏ငါစီရင်ခြင်းသည်လည်းတရားတော်နှင့်ညီညွတ်၏အကြောင်းမူကားငါသည်ကိုအလိုသို့မလိုက်ငါကိုဆွေလွတ်တော်မူသောခမဲတော်၏အလိုသို့လိုက်၏ဟာလေလုယာအာမင်ဒါသခင်ယေရှုဟာကျွန်တော်တို့ရဲ့ပုံသက်တွေဖြစ်တယ်ဒီနေ့သင်ဟာဖယားရဲ့စကားအတိုင်းသင်ဘလို့အသက်ရှင်ရမလဲဆိုတော့ကိုသင်သိချင်တယ်ဆိုလို့ရှိရင်သခင်ယေရှုမြေကြီးပေါ်မှာဘလို့အသက်ရှင်ခဲ့တယ်လဲဆိုတော့ကိုသင်သိဖွယ်အတွက်ကြည်ဖွယ်အတွက်အရန်ရေးကြည့်တာဖြစ်တယ်ဆိုတော့ဒီမှာသခင်ယေရှုဘာပြောလဲဘာပြောတယ်လဲနော်ခမဲတော်စေလွတ်တော်မူတဲ့သခင်ယေရှုကဘာပြောတယ်လဲဆိုလို့ရှိရင်ငါဟာတဲ့ကိုအလိုအလျောက်အဘယ်အမှုကိုမှမပြုနိုင်
เอเมนทีนี้ถ้าหากพยายามที่จะสื่อสารกับคนอื่นเขาอยากเขาอยู่เช่นเนี้ยเขาอยากเช่นเนี้ยสื่อสารเลยงาฮาบามาบัดนั้นมุสอดินที่พูดรับผิดเอเมนงาฮาต้องยับผิดเอเมนงาแต่ฉันต้องวุ่นเนี่ยจะมาหาบุสื่อสารแต่ฉันต้องวุ่นเนี่ยจะมาหาบุสื่อสารคริสต์จะมาหาบุสื่อสารเจสุจะมาหาบุสื่อสารงาฮาบามามาอุสอดินที่พูดรับผิดเลยชุดตัวเด็กก็เราเจสุสระกูภาษาไทยมาไม่ชี้รับผิดเลยเรางาตอลุงาตลุงาฮูลุงาจูซาลุงาสักลุงาสุดังลุงาซาชองลุงาสุราชินีเดือดติงอุปยาตเกณฑ์ตรงนู้นมีอาวุธเลยงาสุราชินีเดือดติงอุปยาตเกณฑ์ตรงนู้นมีอาวุธเลยแต่เกณฑ์ชุดเดียวมาบาดเจ็บเลยทุกคนยังพยายามผิดเลยเอเมดีมาตัวบาดเจ็บเลยงาดีกูอลุอัลยาอเบอหุบุมยามาอยู่ไหนฮาลุยเอเมแต่นี่อาผิดพยายามมาเล่นเอาท่าเช่นผิดเลยฮาลุยะโมเสกะพยายามมาเล่นเอาได้กันมาอีตราลุมิโอริกาอังยารับผิดเลยเอเมโมเสกะเดออามาเลจิไปบริมาเสียอีไซเนเราเชื่อเราดีกว่าท่องนี่เลยพยายามที่มาลุ่มหัวมุมจีเลยอันนี้มาชั่วโมงบาดเจ็บอะไรสูรุษีโมเสกเล็กก็จ่าเรื่องขามาเลยอีกเรื่องหนึ่งเลยชงเนี่ยเลยโมเสกเล็กก็เหมาเรื่องขามากูรอชั่วโมงมาด้านไหนมาบุกูรอมาสามาพิบามันสูรุษีไซน์พิเดลเล่นยาวชิมพยายามมาโมเสกเล็กเรื่องขามาพิเลยอีกเรื่องหนึ่งเลยกันนายยารับพิเดนี่ตีอัตตาเรามาพยายามที่จะโนกุตงบาจมากุตงบาลุติงหาสักเดตีเอสักสุดังชิมอามันพีสุนากุตินลุชินเอสูรุษีนั่นมันที่ตีนดีอามาดีงาฮะงาเยอสวนอสาอัพเชงาบามามันลุ่มไหนมูสระตีนั่นมันที่วงแขนตะวันดอลัวรับไปเลยนั่นมันที่เดี๋ยวมาตะเคียนชิบาบิโอเลสโรชินงาดีจ้าดีอัตัยเตียสีฮาเลลูยาเอเมนตะเคียนชิบาอันยารามาพยาตังโกน่าท่องนั่นดูจีเลยเดี๋ยวพยาตะเคียนเซลุดอมวชิมตินขันยาเชนเลสโรชินตินนั่นบาลูบูรุเลยนี่ไดมาพยาตะเคียนติงกูบาพยอนิดเลสระกูตินน่าท่องเพื่อนดอลัวรับไปเลยนี่ไดมาตินนกกบรกูพับมาพยาตังโกน่าท่องนี่เพื่อนดอลัวรับไปเลยเจ้าสาวพัชินนกบรกุพัชินสุรากะพยายามอัตังกูน่าท้องเช่นเช่นเดราดียามะโคชาเทเลเคเรเตแต่ชุดตัวดูริกามเนาะหลังอาพยาตังกูน่าท้องเมื่อสุดโตเรทตัวระเนาะบามามันดุอยู่เนาะตะเคียนชิวะบาบิโอเลยตินูรีเดโตเรกุทตัวระจูบินสุดาวจิมุลุตัวระลาเรเนาะตะเคียนชิวะเดชาบิโอเลยสรอมูบิเดยินเนติฮาบิโอเลยพยายามตะเคียนกาเลโคตองมาดีตองมามูบิเดชมารีมิโอตมีกาบิโอเลยเราจะมาเรื่องดินยามาลาบิมาพยาวชิคุจาราพิเดยิรุชินยูดาลุมิโอริกาฮัลล่ายิรุชินมิโอมาตอบิสตองจาลุบิโอเรคามาตะเคียนชิวาเลยเราฮัลล่าดีดาวูเลมาลายิรุชินมิโอโกเลมยิรุชินมิโอโกเลมาตอบเบเนพยาตะเคียงกูนั่นที่สานะเลกานั่นวูนี่เลกากูกูยามิชิงายาวเลยสิเดลุบิโอราพิเดเอเมนพยาตะเคียงอะไรเบเนมาชิเดลติลาพยาตะเคียงเบมาชิเดลติลาไม่สวยพยาตะเคียงกัตเต็มเนมาอุปยุรเนมาชิกาพิเดฮัลลูยาพยาตะเคียงกัตเต็มเนมาอุปยุรเนมาชิกาพิเดจโนเนาะฮัลล่าThank you Jesus เดี๋ยวมาอัศรอบาลน้องกูจิมยศชิงกูจะน้องยันใจรับพี่เด้ปาบิโอเลสโรชินงาดูท่าเรื่องเนี่ยกาตินาตองพี่เด้เอเมนงาดูท่าเรื่องเนี่ยกาตินาตองพี่เด้เอเมนตินดูท่าเรื่องเนี่ยกาตินาตองพี่เด้ตินดูท่าเรื่องเนี่ยกาพยายามยิ้มเอาดอกพี่เด้ฮาเลลูยาแล้วจังพยาธิคิงกูบอกพี่เด้ตินชีเดนเนี่ยกาเนี่ยตินชาลูรับพี่เด้พยาธิคิงกาตินอัตเทมาชีรับพี่เด้พยาธิคิงกาตินอัตเทมาชีรับพี่เด้ตินพยาธิคิงกูยิ้มเอาพี่เด้โรชินตินตัวเรื่องเนี่ยไรฮะพยายามยิ้มเอาดอกชีรับพี่เด้ฮาเลลูยาตินพยายามยิ้มเอาดอกกูเตะสังตัวดูพี่เด้ความเบื่อเช่นมาเลยพยาธิคิงงาเทมาชีเรสเอาตินดีเลยเช่นมาพี่เด้ฮาเลลูยาเลมายาคาโซโคเรดียา thank you lord jesus สวัสดีมาบัตรบิวเลสโรชิงาสิ่งเช่นดีเลยแต่ยาดอนเฮยิ่งยุ่ยเอเมนตะเคียนชิวาเลยพาลุลุมาเลยขมรอยอัลลูโรเลยิ่งยุ่ยรับพี่เด้พาจังเลสโรชิตุกัตุตบอนตุลุรามุพี่เด้พยาเออตังขมรอยอตังกูน้าทางออกมาแต่ยาสิ่งลุพี่เด้นะจอมุจโนรุยอัตระเทมาพยาธิคิงเซลุดงมุจิงขยันพูยันโดนมัดเจ็บาลุบุรุเลยง่ายอสวาสาอับเสบามามันจะไหนมึงง่าเจสุรจะมาหอบุสุลุชินแต่ฉันต้องวุ่นยี่รจะมาหอบุสุลุชินง่าบามามาหอบุสุรากุติควรดอลุเรนนั่นมันเนี่ยพยายามอัตตกุลเนตัยมาหน้าท้องตะพุยันตัวพยายามตะเคียนแค่เนตัยนั้นลูกสองตะพุยันตัวไอ้ยังไอ้เจจีรับเสด็จเดี๋ยวมาน้องสุมาบาบิโอเลตะเคียนชิวะอาจารย์มุกังงาดีกูอัลลูตุมาไลงาโกสิลุดอมุดอคเมรอยอัลลูตุไลเอเมนคเมรอยอัลลูกูไลเดสราบาเลงาอัลลูกูมาไลบลูโดเนชินဖြစ်တယ်ဒီနေ့သင်ဟာသင်ရဲ့အလ္လူကိုမလိုက်ချင်ဘူးဆိုရင်သင်ဟာခမဲတော်ရဲ့အလ္လူကိုလိုက်နေခွင့်တော်လိုအပ်တာဖြစ်တယ်ဖခင်ရဲ့အလ္လူတော်ကိုသင်လိုက်မယ်ဆိုလို့ရှင်သင်ရဲ့အလ္လူကိုသင်လိုက်တော့မှာမဟုတ်ဘူးဖြစ်တယ်အချို့တော်သူတွေကငါလှုပ်ချင်တာဟုတ်လားငါ Facebook မကြည့်ဘဲနဲ့ငါဘယ်လိုလုပ်ရမလဲငါလားငါ Facebook ပြက်နိုင်ဖွင့်ရန်အတွက်ငါဆက်လေးပြက်နိုင်ဖွင့်အတွက်ငါအရက်ပြက်နိုင်ဖွင့်ရန်အတွက်အလောင်းတော့ငါနေ့တိုင်းမှာဆူတောင်းချင်းမှာအချိန်ကုန်နိုင်ဖွင့်ရတော့ငါကျက်စာဖတ်ချင်းနဲ့ငါအချိန်ဟလာအချိန်တွေကိုဟလာကုံဆုံးစေနိုင်ဖွင့်တော့ငါဘာလို့ရမလဲငါဘလို့အသက်ရှင်ရမလဲငါဘလို့စက်ကတ်ရမလဲဆိုပြီးမှမေးခွန်းတွေထုတ်ကြတာဖြစ်တယ် No way you can choose Amen သင်ရွေးချယ်လိုက်မှာဖြစ်တယ်သင်ဖျားနောက်ကိုလိုက်ဖွင့်တဲ့သင်ရွေးချယ်ရမှာဖြစ်တယ် Amen သင်ဟာဝဉ္ဇီပကတိနောက်ကိုလိုက်ရင်သင်ဇာတိပကတိနောက်ကိုလိုက်လို့မရတော့ဖြစ်တယ်
มาโคราบะดังนั้นบางอย่างนี้สรุปเช่นซาดีบุกเรียนวุ่นยิบริปกติกาเย็นมิลูเบสันเจมบับเชเดเอเมนถ้าสุนทรีย์บางอย่างซาดีบุกเรียนน้องกุมไลน์นี่เดลสุนทรีย์วุ่นยิบกุรีน้องกุมไลน์ลูกเชเดวุ่นยิดอยน้องกุมไลน์ลูกเชเดดีเชียร์ตีนเจนุฮาวุ่นยิดอยน้องกุมไลน์มาเชมเชเดซาดีบุกเรียนอัตตะซาดีบุกเรียนอัตตะอัตตะมาเชมเป็นเนวุ่นยิบกุรีอัตตะอัตตะเชียร์มาเชมเชเด Thank you Lord Jesus โคราดิอามันโตอะระฮาพยายามตะเขียนสิ่งเราเหมือนเพราะมันเอาแต่นั่นที่กับอะไรสูรุษีพยายามตะเก่งกับบลูรูกูดีเช่นที่กล่าวมาสิลุมเลสูรุษีล็อกอินด้านดูกูแก่ตินเช่นตัวยาวสิลุตัวตุฮัลลูเอเมจโนกาเลลูรูกูมีนักขมาฮ่าไอรูเอวิกิตรินใจเข้ามาไปไอรูครูดูกูมีเกเรไมส์ยงจินละแข่งเข้ามาไปไอรูฮาปุ่มพยายามจะไล่เข้ามาไปไอรูฮาพยายามตะเก่งยันชินเข้ามาไปไอรูฮาพยายามตะเก่งฮัลล่าอัตโนกูขยันเพื่อนรัตตากุสกับบีพยายามนกูลงไล่ตะกุพิงเข้ามาไปรูจโนกาลูกนั่งกูมีนักขมาจโนลูกขันซาลาพี่เดฮัลลูเอเมเต้นลูรูกูมีนักขมาเลฮัลล่างาตุจะตาเรงาตุจะโตเรสุกรุมาอันนี้นะเมนท้ายชินนี่เดล่าเต็งไอ้ดิลูเบ้เต็งฮะดูดีกูตุยเด็กขามาฉันตาเรดูดีกูตุยเด็กขามารอยยกช่อเรดูดีน้อไอ้ยาพี่ส่งเนี่ยดูดีตินตุยเด็กขามาเต็งฮะมันเอาลูกศิษย์เวชินี่เลยส่วนติ้งกูพยายามที่จะเสริมลุ่มยาวติ้งกูพยายามที่จะต้องลุ่มยาวจุดเดติ้งประตูกูเบ้ตุยตุยติ้งจะเล่าเบ้ตาดิพิเศษมาตาดิพิเศษติ้งตุยเด็กตุยดังกูไอ้ดิลูฮะไอ้ดิอโกจีฮะไอ้ดิอามาจีฮะพยายามที่จะชิมมาพยายามน้ากูไล่ระดูพยายามที่จะยังต้องระดูพี่ฮาเลลูยาเมตุเดบามาเต็มพิเศษเช่นนั้นเองเต็มยังอัตตามาพยาธิคิงอาพิเศษยาระคุณพิมพ์มาพิเดฮาเลลูยาว่าจังเลยพยาธิคิงฮะยกุมจิวพิเดท่านลองตาโกจีระพยาพิเดเนี่ยพยาธิคิงเต็มนั่งลองตาโกจีนาพิเดเต็มยังบอลูนั่งลองตาชิดเลยเต็มยังนั่งลองตาชิดได้ทั้งพยาธิคิงเต็มกูปงเต็มพิมพ์มาพิเดเต็มกูกางจีพิมพ์มาพิเดชาโคปราอาเทเอสโคเลดิยาเออเนี่ยตะเคียนช่วยตระหนักจีมาสุรุชิมยอห์นคันจีตองไปเงี้ยสักคนมาโยฮันอคันจีตองอปายเงสักคนมาตะเคียนชูบาบอกเลยโยฮันอคันจีตองอปายเงตะสักคนมาตะเคียนชูบาบอกได้เลยสรุปสิลูกีตาดูอาอับดิสินเชงฮะพยาธิคินีตาดูกูอีลูกาตุสิลุดมุดีมหกลูกีตาดูดีกูดูอับสิเกตินเชงตุยามีอาจังสิลุดมุอีฮาเลลูยาตะเคียนชูโอลีตะเคียนชูโอลีมายองจีรตุริกายูดาลุนูริกาอเมียดันจีนบันเดนนิสเดอจีนจีนดูข้าไล่ไปเดไล่ซีดาเดปูตัวเมสุเลมาตัวเนี่ยหัวลงเมสุเลมาลงเนี่ยดิลูพิโอเมสุเลมาพิโอเนี่ยไอ้ยังอเมียนะซีดาขยันรับจีเดฉันเอาพิโอเมตินูริพับบูเดล่าล้อเนาะขึ้นอันน่ะซีนไปเนี่ยขึ้นอันน่ะอารมณ์กูขมิ้นโลกังงากูไปเดลูตะเคียนชูพิโอเคเรสกาฮัลโหลเมตะเคียนชูมีจีมาอัตชินซีมาขมิ้นโลกาซีนไปเนี่ยขึ้นอันน่ะอารมณ์กูตาโลกูอัตหารับจีเดตะเคียนชูซีมาเลยซีนไปเนี่ยขึ้นอันน่ะอารมณ์ชีดับจีเดถ้าจะพูดตะเบรอดีกูตัวบาเบียวเลยงาคอมเมสุยงาเกิดมันแต่สนตะก้ายาวลามิสรากูไม่รู้มันตีหูได้เลยริมาสุโกเรดิยาตะเคียนชูก็เอ็ดเราที่ขึ้นอันนาชิดับชีเดแต่เมื่อเลยตะเคียนชูมีจีมาอัตเชนเซนเปิดส่งเดียวกูมาตุเตรียมสิงเข้าชีเดเปิดส่งเดียวกูมาอัพเชสอัพเชตินะสกามาเบียวเข้าชีเดเปิดส่งเดียวกูมามูเนสกาอาเมงลาสกามาเบียวเข้าชีเดฮาเลลูยาเต็มบทพันเป็นงาเรลูโบเอเมนชิโกปราดิยาสุโกเราดีมาตะเคียนชูบาเบียวเลยไปเงี้ยสุโกมาเลโครดาลอกีตาโดดีกูรออาเซเกตินเชนโดยองมีอาจารย์สิลุดงอีเอเมนตะเคียนชูวะตุกูตุบาสบลูสกัดทาดะเลงาอาเซพยาตะเคียนฮาดินี่อัพเจศีเรตูรีอาลองโกเกตินเชนไปเมสรากูตูฮายงจีทาราဖြစ်တယ်เอဒီလူအသက်ရှင်ခဲ့တာဖြစ်တယ်เอเมนဒါကြောင့်မို့လေตะเคียนชูอะยังပုံသက်တွေကောင်းတယ်ตะเคียนชูကလေตะเคียนชูအသက်တော်ထင်ရှားသက်ခါမှာလေตะเคียนชูကငါတရားဟောမယ်လာခဲ့ပါလို့ခေါ်ဆောင်မလို့ဖြစ်တယ်ตะเคียนชูပဲတော်တော်လိုက်ကြတာဖြစ်တယ်เอเมนตะเคียนชูอ่ะเลตุกโกตุเลงาหาก้าวเม็ดเสียละเลยบ่เปียวผิดเดอะแม่หลูตะหยอกก็ลาไปแล้วมาเลก้าวเม็ดต้อเสียอ่ะเดตะเคียนชูมาเปียวเลยติงกางาก็บ่รู้ก้าวเม็ดก้าวเม็ดต้อเสียละเปียวตะเลเดอาเมนพระยาตะเคียนตะบาริตาก้าวเม็ดดอมูอีเดตะเคียนชูอ่ะอเมยดามาเลคําแย่ดอกูโฟกัสลุดาผิดเดตุกโกเสลุดดอมูเดคําแย่ดอยะบ้งดอเทียนชาป่วยอันตรตุวาอเมยดันอัตตชินาผิดเดตุนําเมจี้ป่วยอันตรบ่มามะลุเกผิดเดตุนําเมจี้ป่วยอันตรสกาตะคองมามะเปียวเกตุนําเมจี้ป่วยอันตรนําเมลักษณะตะคองมามะลุเกผิดเดดาแม่เลตุยะณะลงตาจองพยาဘာဖြစ်လဲသူကခမဲတော်ရဲ့ဘုံတော်ကိုထင်ရှားစေတဲ့စေတီနှစ်တပြိုင်နဲ့ခမဲတော်ကလည်းတခင်ရှိရဲ့ဘုံကိုထင်ရှားစေတာဖြစ်တယ်။ဒီနေ့တင်ဟာဖရာရဲ့ဘုံတော်ကိုထင်ရှားစေဖို့ရန်အတွက်တင်အသက်ရှင်နေဆိုလို့ရှိရင်တင်ကိုဖရာသခင်နာမည်ကြီးစေမှာဖြစ်တယ်။ဟာလေလုယာတင်ကိုဖရာသခင်ကောင်းချီးပေးမှာဖြစ်တယ်။လခဘာအာတာဆိုကိုရေဒီယာ Thank you Lord Jesus ဒါကြောင့်မတခင်ရှိရဲ့ဘာပြောလဲနှုတ်ကတော်ကဘာပြောတယ်လဲကိုနှိုင်းပြုစေလူတန်းသူနှိုင်းပြုပါရတယ်အာမင်မာရာဒီယာဆိုကိုရေဒီယာအဲ့တော့အဲ့ဒါဟာနံပါတ်1ဖရာသခင်စေလုံးမချင်းခံမှတ်သူတွေဖြစ်တယ်နံပါတ်3နဲ့ဖရာသခင်ကဘသူတွေကိုဆေလွတ်မလဲဒီကာလမှာဖရာသခင်ကဘသူတွေကိုနောက်ထပ်ဆေလွတ်မလဲဆိုလို့ရှိရင်အမှုတော်ကို
พยานตะเคียนเสกให้ดงมุชกูปีซีสีเมตุพิเดะตอนนี้อาพี่อสงไดอังพยานตะเคียนกุติสาสีเมตุพิเดะตอนนี้อาพี่พยานนกกรมาอสงไดอังตีจีเมตุพิเดะฮาเลลูยายินดีเลยตั้งอัตตาของพยานตะเคียนจีได้ดันนั่นเลยฮัลโหลดีลูฮะอสงไดอังตีจีมลามตีจีบูลาเบดองสงสันตัวสองเชมาจามเลยเบดองก็กุติสาพ่อมาเลยสุรากูเลยพยานตะเคียนจูดีเลยตะเคียนชิวาเลยยูดาสกายุติกุติสามาพ่อเคียนจูดีเลยยูดาสกายุงกุติสาพ่อมาสอดูจูดีเลยทำไมตัวยูก้าวเข็ดเลยฮาเลลูยายินดีติงก้าวยินดีที่นี่เต้นอัตตาโกพยาธิกันจุดดีเลยเนาะอ๋องงาโกเบนิติสาพมาเลยมามางาโกเบนิติสาพมาเลยเบรองงาโกจ่อไข่มาเลยเต้นอัตตาโกพยาธิกันจุดดีเลยเอเมนี่เต้นฮะพยาธิกันจุดดีเลยเทมาเอเมนดีลูฮะเป็นดีฮะอาศัยในอ๋องงานให้ดีจีเมสเราโกตะเคียนจุดดีเลยเว้ยนี่เต้นโอเลพยาธิกันฮะเต้นฮะงานให้อาศัยในอ๋องดีจีเมสตุพิเดเต้นฮะงานเนี่ยดูงานง่ายสิขันเชกูง่ายมหาสิขันเชกูง่ายสิกาโกอาศัยในอ๋องน้าทาวเมตุพิเดสาโกติมาอับราฮัมโลโจติบิติงกาวจีเปปွင့်ด้วยพระยาทะคินอลุรอชิดาဖြစ်တယ်ฮาเลลูยาเลมาราดิยาโซโคเออတော့ကျွန်တော်ယောဟန်လေး34ကိုကြည့်အောင်ယောဟန်အခန်းကြီးလေးအပိုင်းငယ်34မှာယောဟန်အခန်းကြီးလေးအပိုင်းငယ်34မှာရှာရာပါပါပါစေခေဖခင်တင့်ကိုစကားပြောနေတာဖြစ်တယ်ဖခင်တခင်တင့်ကိုစကားပြောနေတာဖြစ်တယ်ယောဟန်အခန်းကြီးလေးအပိုင်းငယ်34ပြည့်ပြီဆိုရင်အတူကဖတ်ရအောင် 1 2 3 go ယေရှုကငါ့ကိုစေလွတ်တော်မူတော်သူဤအလိုတော်ကိုဆောင်ခြင်းသူ၏အမှုတော်ကိုပြီးစေခြင်းအမှုသည်ငါစားစရာဖြစ်၏ဟာလေလုယာဟာလေလုယာဒီမှာသခင်ယေရှုရဲ့စားစရာကဘာလဲငါကိုစေလွတ်တော်မူတဲ့သူရဲ့အလိုတော်ကိုဆောင်ခြင်းအာမင်ခမဲတော်ရဲ့စကားအတိုင်းအသက်ရှင်ခြင်းခမဲတော်ခိုင်းသမျှအတိုင်းလှုပ်ဆောင်ခြင်းဟာငါရဲ့စားစရာဖြစ်တယ်ဒီမှာဘာထပ်ပြောလဲသူ၏အမှုတော်ကိုပြီးစေခြင်းအမှုသည်ဘာဖြစ်လဲပြီးစေတာနော်ခဏပဲမဟုတ်ဖြစ်တယ်ပီစီခြင်းအမှုသည်ငါအိစားစရာဖြစ်တယ်။သခင်ယေရှုကလေခမဲတော်စေခိုင်းသမျှအားလုံးကိုမြေကြီးပေါ်မှာပီစီစေခဲ့တာဖြစ်တယ်။ပီဆုံးတစ်ခုကမှခြံမထားခဲ့ဘူးဖြစ်တယ်။ဒါကြောင့်မို့လေလောက်ဝါကတိုင်းမှာအသက်တော်ကိုမဆုံးခင်မှာပြောလေအမှုပီးပြီ။ဟာလေလုယာလောက်ဝါကတိုင်းမှာသခင်ယေရှုကအမှုပီးပြီလို့သူကြေညာနိုင်ခဲ့တာဖြစ်တယ်။ဒီနေ့သင်တဲ့ကျွန်တော်ကခြေဆောင်ခြင်းမလားခင်မှာငါအမှုပီးပြီလို့သင်ကြေညာနိုင်မလားဖျားသခင်ကခြေဆောင်ချင်းမလာခင်တင့်ကိုလေအမှုပီးပြီးလို့ကျင်ညာလို့သူဖြစ်စေချင်တာဖြစ်တယ်ဟာလေလုယာကျွန်တော်လဲတတကိုစက်ကတ်တယ်တော့ခရစ်တော်မကြွလာခင်ခြေဆောင်ချင်းမလာခင်ကိုတော်စေခိုင်းတဲ့အမှုတော်ပီးပြီးလို့ကျွန်တော်ဖျားရှိမှဝန်ခံတဲ့သူကြွေးကြော်ရတဲ့သူကျွန်တော်ဖြစ်ချင်တာဖြစ်တယ်ဟာလေလုယာတော့သခင်ယေရှုကလေခမဲတော်ကကြိုသိတယ်တားတော်ယေရှုဖျားကငါစေခိုင်းတဲ့အရာတွေအားလုံးကိုလောဝါကတိုင်းမှာအသက်မဆုံးခင်အမှုပီးပြီးလို့သင်ဟာသူကကြော်ကျင်ညာလိုက်မယ်ကျွေးကြော်ဝန်ခံမယ်ဆိုတော့ကိုသူကြိုသိနေတာဖြစ်တယ်အာမင်ဒါကြောင့်မို့ဘာဖြစ်လဲဒါဘုရားသခင်ကသားတော်ကိုသင်နဲ့ကျွန်တော်အတွက်ဆက်လုပ်ခဲ့တာဖြစ်တယ်ရီမာယာဆိုကိုရေဒီယာဒီနေ့ဘုရားသခင်ကသင်ကိုသိနေတယ်ဒီတော့ဒီမှာလို့ဖို့လဲသင်အဆုံးတိုင်အောင်တည်ကြည်ဖွင့်ရန်အတွက်သင်တရက်ကြရင်အမှုပေးပြီလို့သင်ဘုရားရှိမှလူတွေရှိမှဝန်ခံကျွေးကြော်ရဲဖွင့်ရန်အတွက်ဒီနေ့မှသင်ပြန်တော်လို့ရဖြစ်တယ်ကိုတော့ကျွန်တော်ဘဝတစ်ခုလုံးကိုကိုရောကိုပေးတယ်ဒါဟာကျွန်တော်ရဲ့ဆူတောင်းချက်ဖြစ်တယ်ကျွန်တော်နေ့တိုင်းမှာကျွန်တော်ဆူတောင်းရရပါလေကိုတော့ကျွန်တော်သိရင်လည်းကိုရောတို့ဖြစ်မယ်ကျွန်တော်အသက်ရှင်လည်းကိုရောတို့ဖြစ်မယ်ကျွန်တော်ရဲ့ဘဝကိုရောပေးတဲ့မြတ်တော့ကျွန်တော်ရဲ့အရာအလုံးကိုရောအတွက်ပဲကျွန်တော်ပြန်ဖြစ်စေမယ်ဟာလေလုယာဒါဟာကျွန်တော်ရဲ့အသက်ရှင်ခြင်းအကြောင်းဖြစ်တယ်ကျွန်တော်ပြစ်တိုင်းတောင်လို့ပဲနော်ပြစ်တိုင်းတောင်ကဘယ်နေရာပြစ်ထောင်တယ်လို့ပဲကျွန်တော်လေဘယ်နေရာပဲကြကြဘယ်နေရာပဲရောက်ရောက်ဖယားသခင်အတန်ကိုနားထောင်ပြီးဖျားခိုင်းတာလုပ်ခွင့်အတွက်ကျွန်တော်ဆုံးဖြတ်ထားတာဖြစ်တယ်အာမင်ကျွန်တော်မြေကြီးမှာအသက်ရှင်တာကျွန်တော်ဝမ်းစာတော့အသက်မရှင်ဖြစ်တယ်ကျွန်တော်ရေလိုချင်တာဖြစ်လာဖို့ကျွန်တော်အသက်မရှင်ဖြစ်တယ်ဖယားရဲ့အလိုတော်ဟာမြေကြီးမှာပြည့်စုံလို့ဖယားရဲ့အလိုတော်ကျွန်တော်ရဲ့အသက်တာမှာပြည့်စုံခွင့်အတွက်ကျွန်တော်အသက်ရှင်တာဖြစ်တယ်အဲ့ဒါဟာကျွန်တော်ရဲ့ဝမ်းမြောက်စရာအကြောင်းဖြစ်တယ်အဲ့ဒါဟာကျွန်တော်ရဲ့ကြွယ်ဝခြင်းအကြောင်းဖြစ်တယ်အဲ့ဒါဟာကျွန်တော်ရဲ့ခေါ်ခြင်းဖြစ်တယ်အဲ့ဒါကကျွန်တော်ရဲ့အသက်ရှင်ခြင်းဖြစ်တယ်အဲ့ဒါကကျွန်တော်ရဲ့ယူပါယုံဖြစ်တယ်ဟာလေလုယာဘယ်နှယောက်ကဖယားနောက်ကိုလုံလုံလိုက်ဖွင့်ရင်တော့ဆုံးဖြတ်ချက်ချထားတယ်လေရှာခရာဘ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 ာရီဘာဘာဆိုကိုနေတင်ဟာဖရားရဲ့နောက်ကိုလုံလုံလိုက်ဖွင့်ရန်အတွက်ဆုံးဖြတ်ထဆုံးဖြတ်ချက်ချထားတယ်ဆိုလို့ရှိရင်တင်းရဲ့ဘဝတင်းရဲ့အနာဂတ်တစ်ခုလုံးကိုဘုရားသခင်ကတောင်းဝန်ယူမှာဖြစ်တယ်တင်းရဲ့အနာဂတ်တစ်ခုလုံးကိုတောင်းဝန်ယူမှာဖြစ်တယ်တင်းနဲ့သက်ဆိုင်တဲ့သူတွေအားလုံးကိုဘုရားသခင်ကတောင်းဝန်ယူပေးမှာဖြစ်တယ်ဟာလေလုယာလေမိုရှန်ဒါရာဒီယာဆိုတော့ဒီနေ့ဘာဖြစ်လဲဘုရားသခင်ကတင်းကိုရွေးချယ်ပြီးတင်းကိုဆေလွတ်တော်မူပြီးဆိုလို့ရှိရင်လေသင်ဟာရွေးချယ်ခံတော်မူသောသူသင်ဟာဆွေလွတ်တော်မူခြင်းကိုခံရတော်သူဖြစ်တယ်ဆိုတော့ဘုရားသခင်ကိုယ်တိုင်ကတသက်ပေးမှာဖြစ်တယ်။ hallelujah ဆိုတော့ယနေ့ကျွန်တော်တို့ကဖြစ်လေကျွန်တော်တို့အဆုံးတိုင်အောင်ဘုရားရဲ့အသုံးတော်ကိုခံရဖွယ်အတွက်အရန်အရေးကြီးတရားကိုကျွန်တော်ပြောပြပြီးတော့မှကျွန်တော်အဆုံးသတ်မှာဖြစ်တယ်။ hallelujah ဘုရားသခင်အရန်ပဲကောင်းကြတာဖြစ်တယ်။ thank you lord jesus ဆိုတော့ဒါကြောင့်ဆိုတော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲ
ลูกาสิชิโกจงจีอังลูกาสิชิคันจีสิชิลูกาคันจีสิชิอปายเงสิชิเช่นลูกาครูเองคันจีสิชิอปายเงตสิชิโกจงโรตเชจีอังตัวเมลูยงจีเดตัวบิสตัวพยาอัง one two three go อายาชิตยาวกาก้าวมีต่อเสียทาวระอัตโกอเมริกันยาอันตองหาอาจจะโนดีอเบอมุกปุยจุยาปามินิฮูเมชาตโตปายสกูเยชูกาง้าโกก้าวมีติฮูอเบจังขอดนีพยานตะเคียนตะบาติดาก้าวมีดงูอีเอเมนฮาเลลูยาตะเคียนเยชูฮาอลงก้าวมีเดตุพิเดอลงก้าวมีเดพยานตะเคียนพิเดอลงก้าวมีเดเกติชินพิเดฮาอลงก้าวมีเดตะเคียนพิเดอลงก้าวมีเดโตเทียนพิเดเอดีเยชูพยาโกจันรุลักโอดีวิชิมวายาฮาเลลูยาไอ้ยังก้าวเนี่ยเดะทำไมเลยตูตัดชิงตะข้ามาเลยงาหาก้าวเนี่ยเดะเสียบเจเดะงาหาไอ้ยังก้าวเนี่ยตูพี่เดะตูตะข้ามามาเบียวเขาเขาเจเดะที่มาไอ้ยาชิดยาวกันลาบีรู้มาก้าวเนี่ยต่อเสียตูมีเนี่ยตะเคียนชัวไอ้ยังก้าวเนี่ยสระกูตูมีเนี่ยตูเบียวรับเจเดะกูรู้ฮะไอ้ยังก้าวเนี่ยเดะไอ้ยังก้าวเนี่ยเดะเสียสุดที่ตูลาบีรักข้ามาพอพี่ลุงงาหาก้าวเนี่ยเดะลูกเบียวเดะเลยทำพี่อาตะเคียนตะบาดีลาก้าวเนี่ยเดะหงีเดะฮาเลลูยาเอเมนตะเคียนชัวเลยตูยันตูนั่นเมจิพวยด้วยตูยับบงเทียนชาพวยด้วยตูอัตมชิงเขาเจเดะฮาเลลูยาเอเมนตัวบ่าวเลยพยาธิคินตุโกเสริดอมุระพยาธิคินยังบ่งรอเทียนชาพวยด้วยตุโกเสริดอมุระพยาธิคินยังอลุรอเปี้ยส่งพวยอันด้วยตุกว่าอัตตชิงเขาดับเจเดะอาจารย์จีนี่จันรุยอัตตามาเนาะมาโคยาบายาเสกกูกูกูประตูพิจารณาสระกูไล่บีมาจีนยาเสียมันลูบเจเดะกูประตูพิจารณาสระกูเปี้ยสยามันลูบเจเดะเอเมนในจันรุลูยามายากาพยาธิคินขายในยากูลูพวยด้วยเจเดะพยาธิคินเปี้ยขายในยากูเปี้ยพวยอันด้วยจันรุตาวงเจเดะพยาญาตาวงกาจนอโลกูเอเมนชิมพาวพูยันดรอปจิเดจนอโลกูกาวจีพีพูยันดรอปจิเดจนอโลกูเอเมนตูจนรุเยจนรุกูขอจีนอัตวะว่าเปล่าพยากรแลมบยาพีพูยแลมบยาพีมากับพยายะตาวงจิเดเอเมนมาราดิอาสโกเรเตเอรอยันนี่จนรุพยากรกินกันจนอโลกูซาบมาเสลุลาบีพยากรกินจนอโลกูซาดินเบดิลาบีพยากรกินซาดินมาจนรุกูอัตองพิลาบีสโลชินจนรุเอยังกูตริทายามะอยากตะคุชีรับจิเดจนรุเอยังกูตริทายามะอยากตะคุชีรับจิเดสรุปเนาะพยานตะเคียนนายงานดอแท้มาพยานตะเคียนนายงานดอแท้มาตะเคียนเยชูก็เซ็นเตอร์ဖြစ်တယ်ตะเคียนเยชูก็ဘ ഹു ဖြစ်တယ်အာမင်ဖယားတခင်ရဲ့နိုင်ငံတော်ထဲမှာတခင်ယေရှုကဘ ഹു ဖြစ်တယ်ဒါကြောင့်မို့သင်ပါဖြစ်လေဘာပဲလို့ဖယားရဲ့ဘုန်းတော်ကိုထောက်ပြလို့ရမယ်တဲ့အာမင်သင်ပါဖြစ်လေလူငါတကူစတောင်းပေးတဲ့ခါမှာသင်စတောင်းတဲ့ခါမှာဘာအဖြစ်စတောင်းမလဲတခင်ယေရှုရဲ့နာမအဖြစ်သင်စတောင်းဖြစ်တယ်ကောင်းကင်နိုင်ငံတော်မှာဘ ഹു ပြုချက်ဟာတခင်ယေရှုဖြစ်တယ်သင်လူတယောက်ကျမ်းမာတဲ့ခါမှာဖြစ်လေတခင်ယေရှုနာမဘုန်းကြီးပါစေအာမင်သင်ဟာယေရှုကြောင့်ကျမ်းမာတာဖြစ်တယ်သင်လူတွေကိုပြောခွင့်တော်လို့ဖြစ်တယ်အာမင်သင်ယေရှုကြောင့်သင်ကျမ်းမာတာဖြစ်တယ်ယေရှုကြောင့်သင်ကယ်တင်ခြင်းရတာဖြစ်တယ်ယေရှုကြောင့်သင်ကလွတ်မြောက်တာဖြစ်တယ်ဆိုတော့ဖြစ်လေသခင်ယေရှုကိုသင်ဘ ഹു ပြုခွင့်တော်အရာကြီးကြီးတာဖြစ်တယ်အဲ့မဲ့လောကီသားတွေကလေဘသူ့ကိုဘ ഹു ပြုလဲဆိုရင်လောကီသားတွေကမိမိကိုယ်ကိုဘ ഹു ပြုတယ်ဖခင်ကိုမသိတဲ့သူတွေကမိမိကိုယ်ကိုဘ ഹു ပြုတယ်ဒီနေ့သင်တဲ့ကျွန်တော်ကဖခင်တခင်ကိုသိတော်သူတွေဖြစ်တယ်ဖခင်တခင်ရဲ့နိုင်ငံတော်ထဲမှာအသက်ရှင်တော်သူတွေဖြစ်တယ်အဲ့ကြောင့်မို့ဒီနေ့ကျွန်တော်တို့ကိုဖခင်တခင်ကစတဲ့အသုံးပြုလာပြီးဗိတ်သိက်လာပြီးကျွန်တော်တို့ရဲ့နှုတ်ကပတော်အဖြစ်ကျွန်တော်တို့ရဲ့စတောင်းပေးခြင်းအဖြစ်ဖခင်တခင်ဟာအဆုံးတစ်ခုကြီးစွာသောနာမည်လက္ခဏာကိုစတင်ပြုလာပြီးဆိုလို့ရှိရင်ကျွန်တော်တို့ဟာအမြဲတမ်းမှာဖခင်တခင်ကိုဘုံပေးတဲ့ပွင့်တော်လို့အဲ့ဒါဖြစ်တယ်တခင်ယေရှုကိုဘုံပေးတဲ့ပွင့်တော်အရန်အရေးကြီးတာဖြစ်တယ်ฮาเลลูยาอาดัมและเอวาเอดีอุญญ์แท้มาจาสัญญาชินอาจารย์ก็อัตตาဖြစ်တယ်เนาะลาပြီးมามานะกะทะခင်เนาะมานะกะอาดัมและเอวาကိုပါလာပြောလဲမင်းတို့ဟာอุญญ์အလေကအပင်ရဲ့ဒီအသီးကိုစားမယ်ကောင်းမကောင်းသိကြရရအပင်အသီးကိုစားမယ်ဆိုရင်မင်းတို့ဟာဖျားသခင်ကဲ့သို့ဖြစ်မယ်တဲ့တကယ်တော့လေဖျားသခင်ကอาดัมและเอวาကိုလေဖျားသခင်ကอาดัมကိုလေตูเนตะตะตันแท้ဖန်ဆင်းပြတာဖြစ်တယ်ตูเนปုံตะตันแท้ตญีดีဖန်ဆင်းပြတာဖြစ်တယ်อับราฮัม sorry อาดัมก็เลยมวยมาပြောခင်กระเดะก็มานะมาပြောခင်กระเดะอับราฮัมก็ sorry อาดัมก็ตัวพยาဖြစ်တယ်อาเมนตัวพยาရဲ့ image နဲ့ဖန်ဆင်းခံရတယ်ဖယားသားဖြစ်တယ်ฮาเลลูยาအဲ့မဲ့သူ့ကိုသူကသူကမသိခဲ့ဘူးဖြစ်တယ်ဘာကြောက်လဲသူကဖယားရဲ့နိုင်ငံတော်ထဲမှာရှိတာဖြစ်တယ်သူကဖယားရဲ့မျက်မှောက်တော်ထဲမှာရှိတဲ့အတကြောင်သူ focus လုပ်တာဒီဖယားသခင်တပါးတီးဖြစ်တယ်ဒါမဲ့မာနတ်ကလာပြီးမသိဟာကောင်းမကောင်းသိကြောင်ညာအပင်ရဲ့အသီးကိုသင်ဟာစားမယ်ဆိုရင်သင်ဟာဖယားသခင်ကဲ့သို့ဖြစ်မယ်တဲ့တကယ်တော့လေတကယ်တော့အလိန်ခံရတာတကယ်တော့အလိန်ခံရတာငါကိုကလေးကအာနန္ဒကသူကဖယားသားဖြစ်ပြီးသားသူကဖယားသခင်ကဲ့သို့ဖြစ်ပြီးသားဖြစ်တယ်ဒါပေမဲ့ဖြစ်လေသူဟာမွေရဲ့စကားမာနတ်ရဲ့စကားကိုနားထောင်ပြီးတော့မှငါဟာဥယင်အလေကအသီးကောင်းမကောင်းသိကြောင်ညာအပင်ရဲ့အသီးကိုငါစားမယ်ဆိုရင်ငါဟာဖယားသခင်ကဲ့သို့ဖြစ်မှာပေါ့နော်ဆိုတဲ့စိတ်ဝင်တဲ့ခါမှာဖြစ်လေစားမိတဲ့ခါမှာသူအပြစ်ရောက်သွားတာဖြစ်တယ်အကြောင်းမို့လေမာရိယာဆိုကိုရီဒီယာဖာရိရှဲတွေကသခင်ရှိကိုပြောတယ်တင့်ကိုငါတို့တွေဟာနော်တခင်ရှိကပြောလေတင်းတို့တွေငါကိုတဲ့
พระเจ้าเจ้าแค่ไหนพิจารณาเลยพระเจ้ามีลูกข้างกูพิจารณาเลยพี่ว่าขามันนี่ไม่ยุ่งจีเรตุรีฟาริเชริกับพ่อเลยไม่หาเลยพยายามตะเข่งกูเลยฮัลโหลฮัลโหลพยายามให้รู้มาแค่ไหนรู้มางาพยายามตาพี่เลยพี่ว่าเด็กจังงาเมนูกูฮัลโหลเมนูงาเราแก่เนี่ยบ้ามาพี่เลยสุดตะเข่งชิบยันพี่ว่าเลยแล้วตะเข่งชิบแบบพี่ว่าเลยเมนูเรื่องจ้าสานมันพับบูล่ะเมนูกูพยายามตะเข่งงาตีนว่าพยายามพิจารณาดูตีนูกูพี่ว่าแค่ตีนูกูยิ้มมาพี่ว่าละตีนูเรื่องมันพับบูล่ะเลยเอเมนยินดีพยานตะเคียนตะตะตันอีที่พันเซ็นชิ่งขันยาละตีนะจันว่าพยานเลยพี่เลยเอเมนตีนะจันว่าพยานตะเคียนตูเนี่ยปงสันได้พันเซ็นได้อะไรจังเอเมนตีนะจันว่าพยานตะเคียนก็ขึ้นอันอะไรไปที่ราพี่เลยครูดอกอาพี่อาอาดันส่งช่องแค่ได้อายาลีอาลุงจันรู้เปียยาแค่ราพี่เลยท้ายแม่เลยตะเคียนชุดลูกเป็นจันรู้กันเลยกูเย่เอล่ะกูนั่นไม่จีกูยันดอกกูตัดเส้นสามลูกพี่เลยกูเย่บงกูกูชาสามลูกพี่เลยฮาเลลูยเอเมนพยานตะเคียนเย่ဘုန်းတော်ကိုထင်ရှားစေဖို့ရန်တော့အာမင်ဖခင်တခင်တပါးတာကောင်းမြတ်တော်မူ၏အာမင်ငါဒီကိုအလိုအလျောက်အဘယ်မှုကိုမျှမပြုနိုင်ဟာလွဲ့မယ်ငါဟာတန်ရှင်သောဝိညာဉ်တော်ကိုအမေပြု၍နတ်ဆိုးတို့ကိုနှိမ့်ထုတ်တည်မှလဲအကယ်စစ်ဖခင်တခင်နိုင်ငံတော်ဒီတည်ချင်ရောက်ပြီဟာလေလုယာယနေ့သင်တဲ့ကျွန်ုပ်ဟာဖခင်တခင်ရဲ့ဘုန်းတော်ကိုထင်ရှားစေတဲ့သူတွေဖြစ်ဝင်တော့အရန်အရေးကြီးတာဖြစ်တယ်လေမာမာမာရီယာဆိုကိုရေတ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 ေ Thank you Lord Jesus ဆိုတော့ကျွန်တော်တို့ဟာလေလုယာAmen amen နောက်ဆုံးနေနဲ့ကျွန်တော်တို့ယောဟန်17 4စနစ်4စနစ်ကိုဖတ်ရအောင်ယောဟန်အခန်းကြီး17ပိုင်းငယ်4စနစ်ဒါတကယ်နောက်ဆုံးဖြစ်တယ် hallelujah ရှင်ယောဟန်ခရစ်ဝင်အခန်းကြီး17 thank you lord jesus ရာယာမာမာမာရိုကိုရိုပိုပိုရှန်ဒီ thank you lord jesus ဟုတ်ပြီယောဟန်အခန်းကြီး17အပိုင်းငယ်4စနစ်ကနေ46ထိဖတ်မှာဖြစ်တယ်ယောဟန်17 42 46 2 2 2ကိုဖတ်ရအောင် 1 2 3 go ကိုတော်သည်အကျွန်ုပ်စကားကိုအစင်မပြတ်နားထောင်တော်မူသည်ကိုအကျွန်ုပ်သိပါ၏တို့တော်လည်းကိုတော်သည်အကျွန်ုပ်ကိုဆေလွတ်တော်မူသည်ကိုဝန်ခံလျက်အကျွန်ုပ်ကိုဆေလွတ်တော်မူသည်ကိုဝန်ရံလျက်ရှိသောဤသူအပေါင်းတို့သည်ယုံကြည်စေခြင်းဟာဤသူတို့၏အကျိုးကိုထောက်၍ဤတို့အကျွန်ုပ်လျှောက်ပါ၏ဟုမှတ်ဆိုပြီးမှလာစရုထွက်၍လာလောဟုကြီးသောအသံနှင့်ဟစ်ခေါ်တော်မူ၏ထိုအခါသေလုံးတော်သူသည်မိမိခြေလက်ကိုပစိုးနံငယ်နှင့်ရစ်ပလျက်မျက်နှာကိုလည်းပဝါနှင့်စီးလျက်ထွက်လာ၏ယေရှုကလည်းသူ့ကိုဖြည့်၍လှုပ်ကြလောဟုမိန့်တော်မူ၏ထိုအခါမာရိစီတို့လာသောယူဒလူအများတို့သည်ယေရှုပြုတော်မူသောအမှုကိုမြင်လင်ကိုတော်ကိုယုံကြည်ကြ၏အချို့မူကားဖာရိရှဲတို့ထံသို့သွား၍ယေရှုပြုတော်မူသောအမှုကိုကြားပြောကြ၏ဟာလေလုယာနောက်ကဘတော်ကိုဖတ်တော်တော်သူတိုင်းကိုဘုရားသခင်အကျိုးကောင်းကြီးပေးပါစေ။အာမင်။ဒီနေရာမှာသခင်ရှုကဘာပြောတယ်လဲဆိုလို့ရှိရင် My goodness, my goodness, sha la ba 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 ။သို့တော်လဲတဲ့ကိုတော်သည်အကျွန်ုပ်ကိုစေလွတ်တော်မူသည်ကိုဝန်းရံလျက်ရှိသောဤလူအပေါင်းတို့သည်ယုံကြည်စေခြင်းဟာ။ Hallelujah ။ကိုတော်ဟာကျွန်ုပ်ကိုစေလွတ်တော်ကိုတော်ဟာကျွန်ုပ်ကိုစေလွတ်တယ်ဆိုတာကိုဒီလူတွေဟာယုံဖို့ရန်အတွက်ကျွန်တော်ဟာကိုတော်ဆေလွတ်တဲ့သူဖြစ်တယ်ဆိုတာကိုယုံကြည်ရဖို့ရန်အတွက်ကျွန်တော်ဒီဆူတောင်းချက်ကိုကျွန်တော်ဆူတောင်းပါတယ်ဆိုပါဖြစ်လေလာစရုကိုထွက်ခဲ့ဆိုပြီးအမိန်ပေးတဲ့ခါမှာတေသွားပြီးလေးရောင်ကြာပြီးအနတ်အောင်ထွက်နေပြီဖြစ်တဲ့လာစရုဟာထွက်လာပြီးဟလာအသက်ပြန်ရှင်လာတာဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ဒီနေရာမှာနော်ခမဲတော်ကသခင်ယေရှုဟာငါဆေလွတ်တော်မူသောသူဖြစ်တယ်သူဟာပိဋကခံတော်သူဖြစ်တယ်ဆိုတော့ကိုဘာဖြစ်လဲနမိတ်လက္ခဏာအားဖြင့်သက်သေပြခဲ့တာဖြစ်တယ်ဟာလေမေလူတွေလာဇရုတေရာကနေထမြောက်ခြင်းအဖြစ်သက်သေပြခဲ့တာဖြစ်တယ်။ယနေ့သင်ဟာဘုရားသခင်ဆေလွတ်တော်မူသောသူဖြစ်တယ်။သင်ဟာဘုရားသခင်ရွေးချယ်တော်မူသောသူဖြစ်တယ်။သင်ဟာဘုရားသခင်ဗိသိက်တော်မူသောသူဖြစ်တယ်ဆိုတာကိုလေသင်ကိုဘုရားသခင်ကနမိတ်လက္ခဏာအဖြစ်သက်သေပြမှာဖြစ်တယ်။အာမင်။သင်ကိုသင်ပြောဆောင်မှာလို့ဖြစ်တယ်။ဟာရာမာမာရှန်တယ်အာမင်။ဒီနေရာမှာကျွန်တော်ကနော်ကျွန်တော်ရဲ့နာမည်ကိုနော်ဒီမှာ Evangelist Abel လို့ကျွန်တော်ရေးထားတယ်။ဘာကြောင့်လဲဆိုတော့ဒါဘုရားခင်ဘုရားကကျွန်တော်ကိုအဲ့လိုခေါ်လို့ဖြစ်တယ်။ဖယားသခင်ကျွန်တော်ကိုခေါ်လို့ကျွန်တော်ရတာဖြစ်တယ်ဖယားသခင်မခေါ်ဘဲနဲ့ကျွန်တော်ကတော့ဟာငါ evangelist ဖြစ်တယ်ဆိုမှကျွန်တော်ရှောက်ရေးထားတာမှဖြစ်တယ်ဖယားသခင်က I call you evangelist you need to preach the gospel ဖယားသခင်ကကျွန်တော်ကိုနှစ်ကြိမ်တိတိကျွန်တော်ကိုပြောတဲ့အတွက်ကြောင့်ကျွန်တော်ဒီနာမည်ကိုကျွန်တော်တတ်ထားတာဖြစ်တယ် hallelujah amen ဆိုတော့ကျွန်တော်ကိုဘာကိုပြောချင်တယ်လဲဒီနေ့ကျွန်တော်တို့ကကိုယ့်ရဲ့ amen ကိုဘသူဖြစ်တယ်လဲကိုကဘယ်လိုပုံစံမျိုးရှိနေပြီကိုဖယားသခင်ကဘလိုတွေတုံးနေတယ်လဲဆိုတော့ကို amen ပြောဆောင်လို့ဖြစ်တယ်။ဒီမှာသခင်ရှုရတဲ့တာကိုကြည့်ချင်အောင်ဖြစ်တယ်။အာမင်။သခင်ရှုကဘယ်တော့မှလေဟလာငါဟာဘသူဖြစ်တယ်ငါဟာဘသူဖြစ်တယ်ဆိုတာအများကြီးမပြောဖြစ်တယ်။ပါဇက်နဲ့မပြောဖြစ်တယ်။လက်တွေပြတာဖြစ်တယ်။အာမင်။အနာရောဂါငင်းစေခြင်းအောင်ဖြစ်လူတွေတကူထားရောက်စေခြင်းအောင်ဖြစ်မရှိစင်တာတကူပေးကမ်းခြင်းအောင်ဖြစ်မစ္စကန်တကူမြင်စေခြင်းအောင်ဖြစ်နာကန်တကူပြန်ကြားစေခြင်းအောင်ဖြစ်နမိတ်လက္ခဏာ Science and Wonder အောင်ဖြစ်သ
ทคินชูฮะประตูพิษตะเลสุรากูเซลุดอมุนดอคเมโรกาตติบยานาพิเดฮาลุเอเมนี่เต็งฮะเต็งยังบงกูเต็งมาชาบูเอเมนเต็งฮะพยายามบงดอกูชาเดสุรุชินเต็งกูพยาธิคินชิมามาพิเดเต็งกูพยาธิคินเซลุดอมาพิเดฮาลลูยาเอเมนอาจารย์วันนี้เดี๋ยวนี้เจ้าหนุ่ยเห็นไหมเดี๋ยวนี้เจ้าหนุ่ยสุดดาวน์เช่นนี้เดี๋ยวนี้เจ้าหนุ่ยสังเกตเช่นนี้อารมณ์ฮะพยายามบุญอดเทียนชาวกุยมันแบบชิบวยรู้แบบนี้เห็นไหมเดี๋ยวนี้สุดดาวน์เช่นนี้เดี๋ยวนี้สังเกตเช่นนี้ยี่ยวยชัดดีเอ็ดดี้โฟกัสดีเยซูนามาบุญจีกุยมันแบบนี้ส่วนพยายามตะเคียนเดี๋ยวก็มาต้องแม่มันเหนียวไปเลยพยายามตะเคียนเดี๋ยวนี้สุดดาวน์เช่นกูอัพเชยมันเบย์แม่มันเหนียวไปเลยฮาเลลูยาเอเมนอาจารย์โมดีนี้มาจันโอน้าส่งนี่เนี่ยรีมายด์ไปเช่นนี้อยากกับอะไรนี่พยายามตะเคียนกับบัลลูลูมิวดิกุดิကိုယ့်ရဲ့အလိုကိုညင်းပယ်ပြီးဖယားရဲ့အလိုတော်နောက်ကိုလိုက်ပွင့်တော့ဆုံးဖြတ်ချလို့ဖြစ်တယ်။နံပါတ်1လောကီသားတွေကိုကယ်တင်ခြင်းသို့ရောက်စေခြင်းတဲ့ဆန္ဒပြင်းပြတဲ့သူတွေအဲ့ဒီအရာတို့အများနာမှာဆွတောင်းနေတဲ့သူတွေကိုဖယားသခင်ဟာဒီကလာမှာဆက်လွှတ်မှာဖြစ်တယ်။အမှုတော်ကိုနောက်နံပါတ်3ကပါလဲဆိုလို့ရှိရင်အမှုတော်ကိုနောက်ဖယားသခင်အစေခိုင်းတော်မူချက်ကိုပီစီစေဖို့ရန်အတွက်အသက်တာကိုဆက်ကြတဲ့သူအစုံတိုင်အောင်ခရစ်တော်နောက်ကိုလိုက်မယ်။ငါဘယ်တော့မှနောက်ကိုပြန်မလှည့်ဘူး။ငါခရစ်တော်ကိုဘဟုပြုမှငါအစုံတိုင်အောင်တိကြီးလည်းဖယားကိုကိုးကွယ်မယ်ဖယားရဲ့နောက်ကိုလုံလုံလိုက်မယ်ငါရဲ့အသက်ရှင်ခြင်းကဖယားအတွက်ပဲပြရမယ်ဆိုပြီးမှတင်ဟာဆက်ကတ်ထားတယ်ဆိုရင်ဖယားသခင်တင့်ကိုယခုတင်ရှိတဲ့နေရာကနေတင့်ကိုချင်းမှာဖြစ်တယ်